ဒီကနေ့သာသနာတော်နှစ်2564ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဝါကောင်လပြည့်ကျော်2ရက်နေ့ခရစ်နှစ်2020ခုနှစ်စက်တင်ဘာလ4ရက်တောက်ကြနေ့သာသနာတည်ဖို့တရားဟောတရားနာတရားကျင့်ကြံပွားများအထောက်ကြစေရန်စိတ်ရည်တန်၍ online Zoom meeting ဖြင့်စီရင်ကျင်းပပြုလုပ်အပ်သောဝါရင်ကာလ online ထုသမသင်ပွဲ၌ဟောကြားအပ်သောသူတော်ကောင်းကြီးများဤလူဒန်းပုံလူဒန်းဤအကြောင်းတရားဒေသနာတော်ဦးဇင်းတို့ဗုဒ္ဓဘာသာဝင်သူတော်စင်မြန်မာလူမျိုးတွေအလိုတန်းနေအင်မတန်မှလူကြတယ်တန်းကြတယ်ဝါသနာပါကြတယ်ပေါ့နော်ဘယ်နေရာဘယ်ဒေသပဲရောက်ဟုတ်လားဦးဇင်းတို့တက္ကမမြန်မာလူမျိုးတွေဟာဆိုလို့ရှိရင်အလှူတန်းနဲ့ပတ်သက်ပြီးတော့ဝါသနာပါကြတယ်လောက်ကြတယ်ကြင်ကြတယ်ပေါ့အလှူရည်ဆက်လက်နဲ့မကွာဆိုပြီးတော့လည်းပဲဦးဇင်းတို့တက္ကမတွေကလှူကြတယ်တန်းကြတယ်အလှူတန်းနဲ့ပတ်သက်ပြီးတော့ဂုဏ်ယူကြတယ်ပေါ့နော်ဒီလိုလှူတယ်တန်းတယ်ဆိုတဲ့ဦးဇင်းတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေလှူဒန်းတတ်ကြပြီလားဆိုတာကိုဒီကနေ့ညဟောကြားကြရမယ်နာကြားကြရမယ်ပေါ့နော်အဲ့ဒါကြောင့်မလို့ဦးဇင်းတို့အင်္ဂုတ္တရနိကေပစ္စကနိပတ်တတိယတပ္ပနကတိကံတိကိဝက်မှာလာရှိတဲ့တပ်ပုရိသဒါနတုတ်ကိုတန်စာဆင်းပြီးတော့ဟောကြားမယ်ဦးဇင်းရဲ့တရားဒေသနာကသူတော်ကောင်းကြီးများဤလှူဒန်းပုံလှူဒန်းဤအကြောင်းတရားဒေသနာတော်ဘာတရားလဲသူတော်ကောင်းကြီးများဤလှူဒန်းပုံလှူဒန်းကြောင့်အကြောင်းတရားဒေသနာတော်ပါဗျာဦးဇင်းတို့ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ကိုတော်မြတ်ကြီးဤမဟာကရုဏာဂုဏ်ကိုအာယုံပြုကာတည်ကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါရာကိုရစ်ဆိုပူဇော်ခြင်းဖြင့်ဦးဇင်းတို့ရဲ့ online ဝါရင်ကာလ online တရားဝဲကိုစတင်ကြရအောင်ယောကပါကောတိဟိပိအပမေယံကာလံကရန္တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလားတောင်းတဂုံမောင်းခသဖြင့်နာထမြညာအကျဉ်ရှင်တော်မြတ်ဖရာသည်ကမ္ဘာကောတိဟိပိဂရေကဘာရေတွက်သင်္ချာတို့ဖြင့်တော်လီအပမေယံရေတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလောင်လေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဤတရားတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအတ္တခြေလက်အင်္ဂါမေတ္တာကြည်မာသမိတာနှင့်တထာဇနီဆွင်ချင်းကြီးဟုကျက်တိထဘွယ်ငါတို့အစုအလွင်ခဲရင်သောအမှုတို့ကိုဂရန္တောဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်ပန်းခြင်းတို့ဂတောဘဝတန်တန်ကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကာရုဏိကတာတတဝါမြရင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာထတဝိနည်းများစွာတတဝါဤချမ်းသာစီပွားလိုလားတောင်းတဂုံမောင်းခသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယောတေပြောင်းပြော့မှန်ကိုလျော်၍ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစေစစ်မသွေဖြစ်ပါစေတည်းသာဓုသာဓုသာဓုသူတော်ကောင်းကြီးတို့ဤလူဒန်းပုံလူဒန်းဤဦးဇင်းတို့တပ်ပုရိသဒါနတုတ်ပေါ့နော်အင်္ဂုတ္တမိကတပ်ပုရိသဆိုတာကသူတော်ကောင်းကြီးတွေရဲ့ဒါနလူဒန်းပုံလူဒန်းဤပေါ့နော်သူတော်ကောင်းတွေဘယ်လိုလူဒန်းတယ်လဲလူဒန်းပုံလူဒန်းဤကိုဦးဇင်းတို့မြတ်စွာဘုရားကဟောကြားထားတယ်ပစ္စည်းမာနိဘိက္ခဝေတပ်ပုရိသဒါနာနိကတမနိပြင်စတတ္ထာယဒါနံဒေတိတက္ကိစ္ဆံဒါနံဒေတိကာလေနဒါနံဒေတိအနဂိတစိတ်တော်ဒါနံဒေတိအတ္တနိစ္စပရိစ္ဆအနုပဟိစ္စဒါနံဒေတိ
Bakeaway Chita Yahando, Tabuda Danani, Turogoni, Ludamo, Ludanido Diga, Imani Piensa, Nabado di, Ingabado di, Gadamani Piensa, Bang Abado Nimuduga, Dadaya, Yonji the Chit, Dana, Ludanago, Dedi Belui, Takisan, Yotezwa, Dana, Ludanago, Belui, Kalina, then Liabeto Academia Night, Dana, Ludanago, Dedi Belui, and Nagada say door. Luwa with tonight. Many gather say she did see Dana and Ludana go dedi pelui. At Danessa, Mimi go laga, Barensa, Ludabago laga. And no by his Matikai go muyele, Dana and Ludana go dedi pelui who wait. Idi idole, Dagawashi bone of the king go on Yajiga. Oh, sa gonzwa metwe, Majado, Muge, Babe the D. Was there no? Daga, Durogoni, Ludamo, Ludani, Navashi did, no? Number digga, that Daya, Dana did, that Daya, Yonji, no? Yonji the Chin, Dana, Ludanago, Dedi, Beluyame, Yonji, Beluyame. Wasn't no Lude, Dan and Alaga, be also be your Ludamopu. Hala, go Bune Gudo Gamuha. Hala, taking it, Babin, if you Nebula Gudua, go like the Gudo Gamudi. Eka at you be my bello. Gaya Jongo, Yon Chibiro. Was a no, the Gadagama about Durogoni, Ludamo, Ludaniga, Allo Luda, Yon Chigine, Lubare, no? Mayo Matimo, no? Yon Chigine, Luba. Was a no, yes, Piaye, Wadaga, Gama, Wada. Gaya Jongo, Hala, Gango, Yon Chide, Wada, Hala, no? Ala Jomlo, Yen Piadia Danga, Yanato Maye, Gongo, Yon Chida, Gaya Jondiago, Yon Chibiro. Ludanago, Lua made it, and I met it, no? Nabandiga Jado, Dodegama, Boundurogano ye, the Gisan, Dana did it. The Gisan, you did the Dana and Ludanago, did it, Belui. Hello, Luamaro, you did the Ludaya made it. Allah, you did it, Niama Sura Udino, the Gadagama Boundurogano ye, Matala, Nemusi. And Lugan Pogo, you did that. Mimi ye luwe pisili go yo dede chida. Anemyole nemyo yo dede so de nyama nemyo shi de alugan poggo go yo deda ye ko ye luwe pisi go yo deda ye so bi yo nemyo shi de. Ludan dan ne ka ma yo dede ludan ya me de mayo made. Mimi ye aima hala ho lu ro me dan ro me so lo shi yin hala pin pet de so lo shi yin mimi de ti la shi ye yan tanga ri twa la sin twa ba phi ya mimi de neya le ko yo dede ne Chao Tabio, I look down me, I Yudida. Oh, yeah, Luwe Pisigo, my Yudida, so that Bandole solution. So the Gadagama bound to Rogano ye. Hola, oh, your solution. That day, yeah, Poboya Yali Piensenabo, no? Hola, Ave Lulu, de la Malima, Poboya teaches a boy, choose and boy labor, no? Poboya, Piensenbido, Ludaya me, no? And Lugambo go, Yodide, Mimi, and Luwe Pisiligo, Yodide. Your solution, don't get a mouth bound to Rogano ye. Hola, Mimi yet. I will sally down ma, Ludam solution. Would be that with down ma. So put me up, using that day yet the Charlie call can be your Ludan. Now you did it. Hola, Payado, you can mess with Lugan. Fanny can mess solution, let the Charlie be go be your Ludan. Hodamala, die. Oh, yeah, Ludan Muligo, you did it. Adam, you go, die, you did a look you are, no? Teachers that were too lying, Teachers yali, the teachers of what it's about, no? You do that made it. No, a Lugambo go my Yodidaye, Mimi, Luwe Bisili, go Male, Yodidaye, you do that made it. Don't the Gama on to Rogani, Ludaye, oh, you did it to Danja, no? Ah, Namani, you got. Number two, Kalina, Dana did it. Kalina didn't live at the Katagamiana, Dana and Ludanago, did it, Belui. Allah. Takala Dana never be your level with the Piaga. Ah, you hot Harry. No, and go down Nike. The Dumana Wemabo, no? Kala Dana never be your hot Harry. Kala Dana never be your. Ah, you see, I don't get a mouth to go ye. No? Not how, no? When I take you did not name you. And Lugampo, you did I, oh, yeah, look at the sea, you did I. A good Kala Dana never be your Benamule solution. Don't the Gadagama bound to go ye, not how like. Ah, you see, Benamuro. I can to get that done and did number digger.
အာဂန္တုကတဧည့်သည်အားလှူဒန်းနေတဲ့နော်အာဂန္တုကတဧည့်သည်အားဒါနံလူဒါနကိုဒေတိပေးလူ၏ဧည့်သည်ဆိုတာဒုဒကရကမအပေါင်းသူတော်ကောင်းတို့ရေဧည့်သည်လုပ်ဖို့ရတိမှာပေါ့သွားတယ်အိမ်လည်းသွားတယ်ဆိုလို့ရှိရင်အိမ်ရှင်းမျက်နှာမကြည့်ရဘူးလားအိမ်ရှင်အများဟုတ်လားဟိုပြူပြူငါငါမဆက်ဆိုင်ဧည့်သည်လုပ်လို့မကောင်းဘူးလေဟုတ်တယ်မလားအိမ်ရှင်အများပြူပြူငါငါနဲ့ဆက်ဆံလိုက်မယ်ဆိုလို့ရှိရင်ဧည့်သည်လုပ်ရတာချမ်းမြေတယ်ဟုတ်လားမလားသိချမ်းသာတယ်ဒီအဲ့ဒါကြောင့်မလို့ဒုဒကရကမအပေါင်းသူတော်ကောင်းတို့ရေဧည့်သည်ဆိုလို့ရှိရင်ဧည့်သည်တွေများကိုအိမ်လာတယ်ဆိုလို့ရှိရင်ဟုတ်လားပြူပြူငါငါဆက်ဆံရတာဒါကာလဒါနနော်ပြူပြူငါစားချိန်နဲ့စားရမယ်ဟုတ်လားခေါ်ပြီးတော့ဗောနော်ဟုတ်လားမနေ့ကရောက်စားအောင်ဖွယ်ဖွယ်ရာလေးပြင်းစင်ဟုတ်လားဟိုပြောမယ်ဆိုရင်ပြူပြူငါဆက်ဆံတာဗောနော်ဒါဆိုဧည့်သည်လောက်ရတာကောအဲ့ကြောင့်မို့နံပါတ်1ကကာလဒါနမှာဆိုလို့ရှိရင်ဧည့်သည်အားလူဒန်းခြင်းတဲ့နော်မှတ်ထားငါတဲ့တကယ်မနံပါတ်2ကြတော့ဂမိကတဒါနံဒေတိတဲ့ခရီးသွားအားလူဒန်းခြင်းတဲ့ဂမိကတခီးသွားအားဒါနံလူဒါနကိုဒေတိပေးလူဤတဲ့နော်ဘာသူ့ကိုလူဒန်းတာတော့ခရီးသွားကိုလူဒန်းတာခရီးသွားကိုလူဒန်းတယ်ခရီးသွားဆိုတာဒုဒကရကမပေါင်းသူတော်ကောင်းတို့ရေကိုမသိတဲ့နေရာဒေသတစ်ခုများသွားပြီဆိုပါစို့အဲ့ဒါဆိုလို့ရှိရင်ကိုမတဲစရာမရှိလမ်းခုလက်မှာဟုတ်လားဒါဆိုလို့ရှိရင်နေပူတယ်ဟဲ့ဆိုလို့ရှိရင်ငါတို့ဘာလို့မလဲတစ်ပင်အောင်လေးမှာခိုးနားနေတာတခါလေခီးသွားတာနားစရာအိမ်လည်းမရှိဘူးဆိုလို့ရှိရင်လေအဲ့ဒါဆိုလို့ရှိရင်ခီးသွားကိုတွေ့တယ်ဆိုလို့ရှိရင်ဒုဒကရကမပေါင်းသူတော်ကောင်းတို့ရေဟဲ့ဘယ်သွားမလို့တော့ခဏဝင်ပါအောင်ရေလေးတောက်ပါအောင်ကွန်းလေးစားပါအောင်လက်ပတ်တရိုးလေးဝါပါအောင်ဆိုပြီးတော့အဲ့လိုခီးသွားကိုလှူဒန်းရမယ်တဲ့နော်ဟုတ်လားဟုတ်လားဩဘယ်သွားမှာတော့အဲ့လိုဒီချိန်မှာဆိုလို့ရှိရင်စားပြီးပြီလားအဲ့လိုမျိုးပေါ့နော်ခီးသွားနေတဲ့သူလေးတွေကိုကိုအိမ်ရှိများပြောမဆိုရင်ခီးသွားတယ်ရွာတွေမှာဖြတ်သွားတယ်ဟောသူတို့ကအိမ်မသိတော့ဝင်းမနာပြီဘူးလေမသိတော့အဲ့မှာကိုအိမ်ရှိများတစ်ပင်အရေးလေးများကောင်းရင်နားတဲ့ဧည့်သည်တွေရှိတယ်လေအဲ့လိုမျိုးလေးဆိုလို့ရှိရင်ခေါ်ခတ်ပြီးတော့ဟုတ်လားပြေးပါတန်းမှာလူပါတန်းမှာတဲ့ခီးသွားလူဒန်းတာလည်းပဲဒါကကာလဒါနာတဲ့ကာလဒါနာ2မျိုးရှိသွားပြီပေါ့နော်တင်ပါဗျာနောက်တစ်ခါကျဂိလနတဒါနံဒေတိတဲ့လူမမာအားလူဒန်းရမယ်တဲ့ဂိလနတလူမမာအားဒါနံလူဒနာကိုဒေတိပေးလူရမယ်လူမမာအားကပေးလူတယ်ဆိုတာလူမမာဆိုတာဒုတကရကမအပေါင်းသူတော်ကောင်းတွေလုံနိုင်မှုမကင်နိုင်ဘူးဟုတ်တယ်မလားမလုံနိုင်မကင်တော့ကြတော့သူ့မှာအစင်မပြေဘူးအဲ့ဒါဆိုလို့ရှိရင်သူ့မှာစာဝတ်နေရအခက်အခဲဖြစ်မနေဘူးလားဖြစ်နေမယ်စေဘဝကအခက်အခဲဖြစ်မနေဘူးလားဖြစ်နေမယ်ဒါဆိုလို့ရှိရင်ဒုတကရကမအပေါင်းသူတော်ကောင်းတို့ရေလူမှာဆိုလို့ရှိရင်အားဖြစ်အောင်အားစေးလေးလူတာတို့ဟုတ်လားပြောမယ်ဆိုလို့ရှိရင်နှုတ်ဟာနေဟောပြောမယ်ဆိုလို့ရှိရင်သွားပြီးတော့မင်းမြန်းတာတို့နော်ဟုတ်လားယာကူလေးပါညာအဲ့လိုပေါ့ဆိုပြောမယ်ဆိုရင်လူမမာကိုလူဒန်းတာပေါ့ဒါကာလဒါနထဲမှာအဲ့ဒါမြင့်ရှိသွားပြီရောကာလဒါန3မျိုးရှိသွားပြီနောက်တကနံပါတ်4ကြတော့ဒုဗ္ဗိခေဒါနံဒေတိတဲ့ဒုဗ္ဗိခေငတ်ဝိခေါင်းပါတဲ့အခေကာလသမယမှာဆိုလို့ရှိရင်ဒါနံအလူဒါနကိုဒေတိပေးလူရမယ်တဲ့ငတ်ဝိခေါင်းပါပြီဆိုတာဘယ်လိုလဲဆိုတော့အခုဆိုလို့ရှိရင်ဒုတကရကမအပေါင်းသူတော်ကောင်းတို့ရေ COVID-19 လို့ခေါ်တဲ့ကမ္ဘာကယောဂါကြီးဟာတာရောက်နေတယ်မဟုတ်ဘူးလားတချို့ဆိုလို့ရှိရင်အလုပ်တွေမလုပ်ရတော့ဟုတ်လားဟိုစားမှုတောင်းမှုတွေအခက်အခဲဖြစ်နေတဲ့နေရာတွေမရှိဘူးလားအလုပ်ဝင်မရှိတဲ့သူတွေရှိကြတယ်ဒါဆိုလို့ရှိရင်ဒုတကမအပေါင်းသူတော်ကောင်းတွေသူတို့မှာအငတ်ဘေးနဲ့စိုက်နေတယ်ဒုက္ခရောက်နေတယ်ဆိုလို့ရှိရင်ဒါကိုလှူဒန်းရမယ်တဲ့ဒါမျိုးပြောတာနော်ဟောဦးဇင်းတို့ဆိုလို့ရှိရင်မြန်မာပြည်မှာတခါအောင်နာပြောလိုက်တယ်မလားနာဂစ်မုန်တိုင်းတိုက်လိုက်အောင်နာလေဟုတ်လားဘာမှမရှိဘူးအိမ်လည်းအကုန်လုံးပါသွားရောသူတို့မှဝစ်စရာလည်းမရှိဘူးနေစရာလည်းမရှိဘူးစားစရာလည်းမရှိဘူးဒါဆိုလို့ရှိရင်ဝစ်စရာမရှိတဲ့သူအဝတ်လေးပေးလူရမှာဟုတ်လားစားစရာလေးပေးလူတာတို့ဒီလိုမျိုးငတ်ပွေခေါင်းပါပြီးများရောက်နေတဲ့လူတွေဆိုလို့ရှိရင်တဲ့ဒါလူတန်းရင်ဒါကာလဒါနပါပဲတဲ့တို့တက္ကရာမှာပေါင်းသူတော်ကောင်းတို့ကြီးကာလဒါနဘယ်နှမျိုးရှိသွားပြီတော့၄မျိုးရှိသွားပြီကဲပြန်ပြောအောင်နံပါတ်1ကဟုတ်လားဧည့်သည်အားလူဒန်းခြင်းနံပါတ်2ကြတော့ခရီးသွားအားလူဒန်းခြင်းနံပါတ်3ကြတော့ဗာလဲလူမမာအားလူဒန်းခြင်းနံပါတ်4ကြတော့ဗာလဲတံဝိခေါင်းပါပြီးရောက်နေတဲ့သူတွေကိုလူဒန်းခြင်းတဲ့နံပါတ်5ကြတော့ဗာလဲဆိုလို့ရှိရင်ယာနိတာနိနဝတ္တနိနဝဖလာနိဒါနိပဋ္ဌမံသီလဝန္တေတုပဋိဋ္ဌာပေတိတဲ့ယာနိတာနိနဝသေတာနိတဲ့အကျင့်တတိဥတို့၎င်းအကျင့်ကောက်ဥတို့ကို၎င်းနော်ကောက်ဥအဲ့ကဒါနိနဝဖလာနိအကျင့်တတိဥတို့ကိုတာနိရှိတယ်ပေါ့တာနိထိုအကျင့်ထိုတတိဥကောက်ဥတို့ကို
ပထမန်ရှိဥစွာသီလဝင်တေတုသီလရှိတဲ့ပုဂ္ဂိုလ်တို့၌ဒေတိပေးလူရမယ်တဲ့ဝါပရိဋ္ဌာဒေပိတိဤစေတယ်ပြောမယ်ဆိုလို့ရှိရင်ကာဥတတိဥကိုသီလရှိတဲ့ပုဂ္ဂိုလ်အားလှူဒန်းတာတဲ့နော်ကာဥတတိဥကိုသီလရှိတဲ့သူအားလှူဒန်းတယ်ဟုတ်ပြီကာဥတတိဥဆိုတာဥသိရင်ဘယ်လိုလဲဆိုလို့ရှိရင်တို့တက္ကရာမှာပေါင်းသူတော်ကောင်းတို့မှတ်ထားရမှာကဦးဇင်းတို့ဟုတ်လားလေယာရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဟုတ်လားစဘာတွေစိုက်ဘူးလားစိုက်တယ်ပြီးနံတွေစိုက်ပြိုးတယ်ဒါဆိုလို့ရှိရင်ကိုရတဲ့စဘာဆိုလို့ရှိရင်ဥဖြဖြဟုတ်လားကောက်ဥစဘာတွေကိုသီလရှိတဲ့ပုဂ္ဂိုလ်တွေကိုလှူဒန်းတာတဲ့တင်ပါဗျာဦးဇင်းတို့နေရီမှာဆိုလို့ရှိရင်လေကောက်ဥလှူဒန်းပွဲဆိုတာရှိတယ်နော်အဲ့လိုမျိုးပေါ့နော်အေးဟုတ်ပြီကိုယ်အိမ်မှာတင်မောသင်လေးစိုက်ထားတယ်ငပြောပင်လေးစိုက်ထားပါတယ်အဲ့ဒီမှာငပြောသီးလေးတီးလာတယ်တင်မောသီးတီးလာတယ်ဒီသီးလေးတီးရင်ပထမဆုံးအသီးလေးကိုငါတို့သီလရှိတဲ့မြတ်စွာဘုရားကိုတင်မယ်သီလရှိတဲ့ယဟန်တန်ဃာတွေကိုလှူမယ်ဒါမျိုးပေါ့ကြီးမှန်းရမှာပေါ့နော်တို့တကဒါကိုလည်းပဲကာလဒါနာတွေထည့်တာနော်ဟုတ်ပြီဒီလိုစိုက်ထားတာမရှိဘူးဆိုလို့ရှိရင်တို့တကမပေါင်းသူတော်ကောင်းတို့ရေမိမိတို့ဟာခွင်အားနဲ့အလုံးလုံးမနေကြဘူးလားဉာဏ်အားခွင်အားနဲ့အလုံးလုံးနေကြတယ်ဒါဆိုလို့ရှိရင်တို့တကမပေါင်းသူတော်ကောင်းတို့ကမိမိရဲ့လာစာဥဖြဖြလေးကိုဟုတ်လားသီလရှိတဲ့ပုဂ္ဂိုလ်တွေကိုလှူဒန်းရမယ်လာစာဥဖြဖြလေးကိုငါဒီလဥဖြဖြရတဲ့လာစာလေးကိုငါမိဘကိုပေးမယ်မိဘကိုကျွေးမယ်ဟုတ်လားယဟန်တန်ဃာတွေကိုသီလရှိတဲ့ယဟန်တန်ဃာတွေကိုငါလှူဒန်းမယ်လို့ဒါဒီလိုမျိုးစိတ်ထားသဘောပေါက်လားအဲ့ဒါဆိုတော့ကာလဒါနဘယ်နှမျိုးရှိသွားပြီတော့5မျိုးနံပါတ်1ပြောပါဦးမှတ်ရအာဂန္တုခိအာဂန္တုကတဤသွားလူဒန်းဧတေအားလူဒန်းခြင်းနံပါတ်2ကြတော့ဤသွားလူဒန်းခြင်းနံပါတ်3ကြတော့ဒီမှာကိုလူဒန်းခြင်းလူဒန်းခြင်းနံပါတ်4ကြတော့နံပါတ်5ခေါင်းပါပြီးရောက်နေတဲ့အခါမှာလူဒန်းခြင်းနံပါတ်5ကြတော့ကောက်ဦးတိတိတို့ကိုသီလရှိတဲ့သူတွေအားလူဒန်းခြင်းတဲ့ကာလဒါနဘယ်နှမျိုးတယ်လဲ5မျိုးအနည်းချုပ်လိုက်ရင်တော့ဒုတကမအပေါင်းသူတော်ကောင်းတို့ရေအချိန်ခါကိုသိပြီးတော့လူဒန်းတာကိုပြောတာပါအခုလိုကာလဝါဆိုကာလအခါသမီးမှာဆိုလို့ရှိရင်ဝါဆိုသင်္ကန်းဆက်မကကြပြီဘူးလားဒါကာလဒါနပေါ့ဝါကျွတ်သွားလို့ရှိရင်ကထိန်ရာစီရောက်မလာဘူးလားကထိန်ရာစီရောက်လာဆိုရင်ကထိန်သင်္ကန်းလူဒန်းတာပေါ့ဟုတ်တယ်မလားဒါကအချိန်ခါသိပြီးတော့လူဒန်းတာကိုပြောတာပေါ့နော်ဝါဆိုဥကာလရောက်ပြီဆိုလို့ရှိရင်ဝါဆိုသင်္ကန်းစက်ကတာပြောမယ်ဆိုလို့ရှိရင်ကထိန်ရာစီရောက်ပြီဆိုလို့ရှိရင်ကထိန်သင်္ကန်းလူဒန်းတာဒါတွေကကာလဒါနပါပဲလိုအပ်တဲ့နေရာမှာလိုအပ်တဲ့အခါလေးကိုသိပြီးတော့အချိန်ခါလေးကိုသိပြီးတော့လူဒန်းတာတဲ့နော်တို့တကပေါင်းသူတော်ကောင်းတို့ရေသူတော်ကောင်းကြီးတွေကအချိန်ခါသိပြီးတော့လူဒန်းကြတယ်တဲ့နော်ဘယ်နှမျိုးရှိပြီရောလူဒန်းမုံလူဒန်းကြီးက3ရှိပါပြီနံပါတ်1ကဘာတော့ပြောပါဦးမေ့နေမှာဆိုလို့လုံးယုံကြည်ကြည်တရားဆိုတာယုံယုံကြည်ကြည်တရားတန်ခါယရနာမြတ်3ပါးနဲ့ကံကံရဲ့အကြောင်းကိုယုံကြည်ပြီးတော့လူဒန်းတာနံပါတ်2ကြတော့ရိုးရိုးသေးသေးလူဒန်းတာတဲ့နော်နံပါတ်3ကြတော့အချိန်ခါသိပြီးတော့လူဒန်းတာတဲ့3မျိုးရှိသွားပြီနော်သူတော်ကောင်းနေလူဒန်းမို့နံပါတ်4ကြတော့အနဂိတစိတ်တော်ဒါနံဒေတိတဲ့အနဂိတစိတ်တော်မိမိရဲ့လူဒန်းဘွယ်ရာကိုမညိမကက်စိတ်ထားဖြစ်နော်ညိကက်တော့စိတ်ထားမရှိဘဲနဲ့ပေါ့နော်ဒါနံအလူဒါနကိုဒေတိပေးလူရမယ်တဲ့ကိုယ့်ရဲ့လူဝယ်ပစ္စည်းလေးကိုညိကက်မှုမရှိဘဲနဲ့ပေးလူရမယ်တဲ့ဘာကိုဆိုလိုလာတယ်ဆိုလို့ရှိရင်တချို့ကြတော့လှူပြီးသွားပြီဟဲဆိုပြီးတော့နှမျောမနေဘူးလားတခါရှိတတ်တာပေါ့နော်ဟုတ်လားငါတော့လှူလိုက်တာပါငါတော့သင်္ကန်းကတ်လိုက်ပါလူဝှချင်မအဲ့လိုဖြစ်တာပေါ့နော်ပြောမယ်ဆိုလို့ရှိရင်ကိုပြောဆိုလို့ရှိရင်တော့ဒုတကမပေါင်းကိုကလှူပြီးသွားပြီဆိုပြီးသွားပြီအလူကံပုဂ္ဂိုလ်ဘာပဲလုံနေငါတို့တကမပေါင်းသူတော်ကောင်းလို့ ਨੇ မဆိုင်တော့ဘူးအဲ့ကိုရဲ့လှူရဲ့ပစ္စည်းပေါ်မှာမညိမကက်ဖဲနဲ့လှူဒန်းရမယ်ဟုတ်လားမတက်နိုင်တာကြီးကိုလည်းမလှူဒန်းနဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကိုရဲ့လှူရဲ့ပစ္စည်းကိုကနှမျောတွန့်တုံမှုမရှိဘူးလားရှိတာပေါ့ကိုနိုင်တဲ့ပစ္စည်းမှာလုံးဝပြောမယ်ဆိုလို့ရှိရင်မௌဒ္ဒလုံးဝစွန့်ပြောမယ်ဆိုရင်စွန့်လိုက်တော့ပြောမယ်ဆိုရင်အဲ့ပေါ်မှာတက်ညီမှုမရှိနဲ့တော့ဟုတ်လားပြောမယ်ဆိုရင်စေနာ3တန်ပြတ်သားစွာလှူဒန်းလိုက်တော့
တို့တက္ကရာမှာပေါ့သူတော်ကောင်းတို့ရေတို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာဦးဇင်းတို့စေနာသုံးဏတော့သိတယ်မို့လားပုဗ္ဗစေတနာမုံစစေတနာအပရစေတနာဆိုပြီးတော့စေနာသုံးဏမရှိဘူးလားရှိတယ်ဟုတ်ပြီပုဗ္ဗစေတနာတော့လေဖြစ်ကြပါရဲ့မုံစပုဗ္ဗဆိုတာကမလူခင်နော်ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့စိတ်ကလေးဟုတ်တယ်မလားအေးဆိုလို့ရှိရင်အဲ့လိုမျိုးအလူတန်းတစ်ခုလုပ်တော့မယ်ဆိုရှင်ငါဘာလူမငါဘေးမှာဝါဆိုသင်္ကန်းကက်မှာငါဘေးမှာကတိန်ခင်းမှာဆိုပြီးတော့ဘေးမှာဘာကျွေးမှာဆိုပြီးတော့ဥစွာစိတ်ကလေးကဖြစ်နေပြီးဝမ်းသာနေကြလူနေတဲ့အချိန်မှာလည်းဝမ်းသာနေကြအေးလူပြီးသွားပြီဆိုလို့ချင်းတို့တက္ကရာမှာပေါင်းသူတော်ကောင်းတို့ရေအပရစေတနာလေးပြတ်သွားတတ်ကြတယ်နော်အပရစေတနာလေးကအရေးကြီးတယ်တဲ့ဟုတ်လားကိုလူပြီးသွားလို့တခြားညှိလို့နာဘလို့အေးဆိုလို့ရှိရင်အဲ့လူနဲ့ပတ်သက်ပြီးတော့တကားလေးစိတ်ဖြစ်မသွားဘူးလားဖြစ်သွားတတ်ကြတယ်အဲ့ဒါလေးကအရေးကြီးတယ်ပေါ့နော်အေးညှိလို့နာတော့အေးဟိုသူကဘလို့ဟဲ့ဒီလူကဘလို့အဲ့ဆိုပြီးတော့ပြောကြတာဆိုကြတာအဲ့ဒါဆိုလို့ရှိရင်အပရစေတနာပြတ်သွားကြတယ်ဦးဇင်းတို့ဇဝတုတစ်ခုမှရှိတယ်နော်ဇဝတုတစ်ခုမှဘလို့လဲဆိုလို့ရှိရင်အဲ့မှာတကားတယောက်က तू ကကောတရာကစင်းတဲ့တကားသူ့ဘက်ကလူဝတ်တမ်းမှုဆိုတာဝေးလာဝေးအဲ့ဒီကြတော့ तू ကဘလို့စိတ်ဖြစ်လိုက်တယ်မသိဘူးပြည့်စိကဟောတာရတော့အေးရှင်မရေးတဲ့ရှေ့မှာတော့ယဟန်တန်ကတပါကြွလာတယ်လှူလိုက်ဆွဲလေးလှူလိုက်ပါအောင်ဟဲ့ဆိုတာသူပြောလိုက်တာနော်သိလားတခါမှကောတရာကစင်းတဲ့လှူဖို့တမ်းမှုဆိုတာဘက်ကအဲ့ဒီနေ့ကျထူးခြားသူကသွားပြောလိုက်တယ်အေးရှင်မဟဲ့ငါယောက်ျားတော့တခါမှငါ့ကိုလှူဖို့တမ်းမှုမပြောဘူးဒီနေ့တော့ထူးခြားပါကဲငါ့ကိုလှူမယ်တမ်းမယ်ဟဲ့ဆိုဒကမဝါသနာပါတယ်အဲ့ဒါဆိုတော့ဒကအဲ့မှာဒကမလှူဖို့တမ်းဖို့ကိုဟောသူလှူပြီးကျင်တဲ့ပီတိဖြစ်နေတယ်ဒကလှူပြီးမှဟာဒီကိုတော့ကတောင်းရောက်ရင်တန်ငန်းချုံပြီးအိမ်နေမှာပါဆိုပြီးတော့သိကဘာလို့မှလဲငါကျွေးနေကျွေးလိုက်ရင်ဝါအောင်မှာသိလားဘသူကျွေးလိုက်ရင်ငါရဲ့လူသမားကျွေးလိုက်ရင်ဘလို့ဖြစ်အောင်မှာဆိုတော့စိတ်ဖြစ်သွားတာဗျနော်တို့တဲ့ကမအပေါင်းသူတော်ကောင်းတို့ကြီးအဲ့လိုအဲ့ဒါမလိုက်ဆိုစိတ်ကလေးကလှူလိုက်ပါအောင်လေလို့ပြောလိုက်တယ်လှူပြီးမှဗျာသူကအဲ့လိုစိတ်ဖြစ်တာအဲ့လိုစိတ်ဖြစ်လိုက်တော့လေတို့တက္ကရာမှာအပေါင်းသူတော်ကောင်းတို့ကြီးမှတ်သားစရာလေးပေါ့နော်သူကလေအဲ့လိုစိတ်ဖြစ်လိုက်လို့လှူလိုက်ပါအောင်ဟဲ့လို့စိတ်ကလေးဖြစ်လိုက်လို့လေတို့တက္ကရာမှာအပေါင်းသူတော်ကောင်းတို့ကြီးဖြစ်လျာသူကလေလှူလိုက်ပါအောင်ပြောလိုက်တဲ့စိတ်ကလေးကြောင့်မို့သူကနတ်ပြည်မှာ9ခါတဲ့ဒီမှာဗျာနတ်ပြည်မှာလူပြည်မှာလည်းချမ်းသာတဲ့9ခါတဲ့တို့တော့သူကလေအဲ့ဒီမှာပြောရမှာဆိုလို့ချင်း तू ကချမ်းသာပြီမဲ့လို့လေအဲ့လိုစိတ်ကလေးဖြစ်လိုက်တဲ့အတွက်ကြောင့်မလို့ဘုဒ္ဓဂါတကမှာပေါင်းသူတော်ကောင်းလို့သူ့မှာအကောင်းကိုဝှစ်ချင်နေမရှိဘူးရောက်မယ်ဆိုလို့ချင်းနော်အကောင်းဝှစ်ချင်နေမရှိဘူး तू ကချမ်းသာရပါရဲ့စက်လဲဆိုလဲချင်းကောင်းတာစီလိုက်ရမှာပေါ့ तू ချမ်းသာတာပဲတို့တော့ကောင်းတာလည်းမရှိဘူးလဲဆိုလဲဂျုံကြရင်းနေဆိုလို့တော့ဟုတ်လားအစားတော့ဆိုလို့ရှိရင်လဲ तू ကသပွဲပုံးကြီးရောက်မယ်ဆိုရင်တကယ်ကိုအညံစားထမင်းစားတာတင်ပါဗျာဟုတ်လားအညာသားဟင်းကိုသုံးဆောင်အဲ့လိုဖြစ်တာအဝတ်စားဆိုလို့ရှိရင်ဘုံညင်အိတ်ကြီးဝတ်တာလေနော်အဲ့လိုမျိုးပေါ့နော်ခုနစိတ်ကလေးကြောင့်နော်ခုနလိုလူဘာငါဘာအကျိုးရှိမှလဲဆိုတဲ့လူဖို့အဲ့လိုမျိုးစိတ်ဖြစ်သွားလိုက်တာအပရစေတနာလေးပြတ်သွားလိုက်တာနော်အပရစေတနာလေးပြတ်သွားလိုက်တော့လေဖြစ်လျာဘဝမှာပြောတာပါနော်အဲ့ဒါကြောင့်မို့အေးတဲ့မြတ်စွာဘုရားကလူမှုတမ်းမှုဆိုလို့ရှိရင်ကိုယ့်ရဲ့လူဝယ်ပစ္စည်းကိုညီကပ်မှုမရှိဘဲနဲ့စေတနာ3တန်ပြက်သားလှူဒန်းရမယ်တဲ့နော်ဘလို့လှူဒန်းရမှာလဲစေတနာ3တန်ပြက်သားလှူဒန်းရပါမယ်ခင်ဗျာအေးစေတနာ3တန်ပြက်သားဆိုတာလှူဒန်းရမယ်တဲ့ဒါနံပါတ်4ပေါ့နော်နံပါတ်5ကြတော့ဒုတ္တကမှာပေါ့သူတော်ကောင်းတို့ရေအတ္တနိစ္စပရိစ္ဆာနုပယဇံဒါနံဒိဋ္ဌိအတ္တနိစ္စမိမိကို၎င်းပရိစ္ဆာသူတစ်ပါးကို၎င်းနုပယဇံမထိခိုက်မှု၍ဒါနံလူဒါနကိုဒိဋ္ဌိပေးလူမိမိကိုလည်းကောင်းသူတစ်ပါးကိုလည်းကောင်းမထိခိုက်ဖဲနဲ့လူဒန်းရမယ်တဲ့ဘလို့လူဒန်းရမှာတော့မိမိသူတစ်ပါးမထိခိုက်ပဲလူဒန်းရပါမယ်ခင်ဗျာအေးမိမိသူတစ်ပါးမထိခိုက်ပဲလူဒန်းရမှာဆိုတာဘလို့လဲဆိုတော့ဦးဇင်းတို့တက္ကမအပေါင်းသူတော်ကောင်းကြီးစီးပွားလောက်တာကြတော့ပြိုင်တာဟိုသူမောင်းဖြူမောင်းနူးမောင်းဖြူလောက်ကတော့ကွာငါလည်းပဲအဲ့မှာပြိုင်တာကောင်းတယ်သူစီးပွားကိုပြပညာတွေပြိုင်တာကောင်းတယ်ဟုတ်တော့အလူဒါနနဲ့ပတ်သက်ပြီးတော့မပြိုင်နဲ့တဲ့နော်အလူဒါနနဲ့ပတ်သက်ပြီးတော့လိုက်မပြိုင်နဲ့ကိုလူဒါပြီးတော့အဲ့လိုပြိုင်လိုက်တော့ဘာဖြစ်သွားလဲတပတ်သားသူငါတော့လူနိုင်လို့လားတချို့ကလေငါလိုသူမလူနိုင်ပါဘူးအေးဆိုတာဖြစ်တယ်လေ
သူ့အလူလောက်ကတော့ငါလည်းလူနိုင်ပါတယ်အေးဆိုတာလူတွေရဲ့စိတ်မှာဖြစ်တာ တင်ပါ အဲ့လိုဖြစ်နေအဲ့လိုစိတ်လုံးဝမထားနဲ့နော်တချို့တက္ကရာမှာပေါင်းသူတော်ကောင်းတို့ရင်တက္ကရာဖြစ်ကြတာပေါ့နော်အေးမက်ဖြူလောက်ကတော့ငါလည်းလူနိုင်တာပေါ့ဖြစ်သွားတာနော်မိမျိုးကလည်းအတုတ်ကန္တနာတော့ဖြစ်သွားမလားအဲ့လိုမျိုးမဖြစ်ရဘူးတဲ့အဲ့လိုလိုက်ပြီးတော့ကိုကပြိုင်လိုက်လို့ဆိုလို့ရှိရင်လူတကာဗျာထိခိုက်သွားရင်လူကများအဲ့ရလူတစ်ပတ်သားဂုံတိတ်ခါညှိုးနှမ်းသွားမယ်ဆိုလို့ရှိရင်တဲ့အဲ့ဒါကလူတော်ကောင်းတွေလူတန်းမဟုတ်လူတန်းကြီးမဟုတ်တော့ဘူးတဲ့နော်လူတော်ကောင်းတွေလူတန်းတာကမိမိကိုလက်ကောင်းသူတစ်ပါးကိုလက်ကောင်းမထိခိုက်ဖက်နဲ့လူတန်းတာတဲ့လူတော်ကောင်းတွေဘယ်တော့ကောင်းနော်မိမိသူတစ်ပါးမထိခိုက်အောင်မှတ်ထားနော်တို့တက္ကရာမှာပေါင်းလူမှုတန်းမှုလုပ်ကြပြီဆိုလို့ရှိရင်နော်နောက်တစ်မျိုးကြတော့လေပြန်စဉ်းစားဆိုလို့ရှိရင်ဓမ္မိရလက်တာပေါ့ကိုကသူကများပစ္စည်းသူကများကိုထိခိုက်ပြီးတော့ရှာရလာတဲ့ပစ္စည်းကိုကိုလည်းမထိခိုက်ဘူးလားလူများလည်းထိခိုက်သွားတာဟုတ်တယ်မလားအဲ့ကြတော့ကိုကလည်းမတန်ရှင်းတော့ဘူးရတဲ့ပြင်မရတော့ဘူးပေါ့နော်အဲ့လိုမျိုးလှူဒန်းရင်ဒါကသူတော်ကောင်းတွေလှူဒန်းမဟုတ်လှူဒန်းနေမဟုတ်တော့သူတော်ကောင်းတွေလှူဒန်းမဟုတ်လှူဒန်းနေကြတော့မိမိကိုလက်ကောင်းသူတစ်ပါးကိုလက်ကောင်းမထိခိုက်ဖက်နဲ့လှူဒန်းတာတဲ့နော်မှတ်ထားလားဘယ်နှမျိုးတယ်လဲငါးမျိုးပါဆရာ ကဲပြန်ပြီးတော့ရေကြလိုက်ရလို့မှတ်မိသွားအောင် တရား တရားဖြင့်ယုံ တရားယုံကြည်လူဒန်းခြင်းတရားဆိုတာကယုံကြည်တာပေါ့နော်နောက်ကနံပါတ်1ကြတော့ကိုယူသေးလူဒန်းခြင်းနံပါတ်3ကြတော့အချိန်ခါကိုသိပြီးတော့လူဒန်းခြင်းနော်နံပါတ်4ကြတော့လူဝဲမိမိရဲ့လူဝဲပစ္စည်းကိုမညှိကက်မထိခက်မညှိကက်ဖဲနဲ့နော်လွတ်ကြွလူဒန်းခြင်းနံပါတ်5ကြတော့မိမိသူတစ်ပါးမထိခိုက်ဖဲနဲ့လူဒန်းခြင်းဟုတ်လားအဲ့ဒါလေးကိုငါတို့တက္ကရာမှာပေါင်းသူတော့စောင့်ဖို့လိုက်ဆိုလိုက်ပေါ့ တင်ပါ ယုံကြည်တရား ယုံကြည်တရား ယိုသေးစွာ ယုသေးစွာ ချိန်ခါသိပါစေ သင်္ခါတိပါစေ မညိမကက် မညိမကတ် မထိခက် မတိခတ် လူတတ်ကြပါစေ သူ တ တက် တ် ကြ ကြ ပါ ပါ စေ စေ ပြန်ပြီးတော့ဆိုကြည့်လိုက်အောင်နော်ယုံကြည်တရား ယုံကြည်တရား ယိုသေးစွာ ယုသေးစွာ ချိန်ခါသိပါစေ ချိန် သင်္ ခါ ခါတိပါစေ မညိမကက် မညိမကတ် မထိခက် မတိခတ် လူတတ်ကြပါစေ သူတက်ကြပါစေ ကြားကြပြီလားပြန်ဆိုကြည့်အောင်အတူတူယုံကြည်တရားယိုသေးစွာချိန်ခါသိပါစေ ပါစေ မညိမကက်မထိခက်လူတတ်ကြပါစေကြားကြပြီလား ရပါပြီ အေးသူတော်ကောင်းတွေလှူဒန်းပုံလှူဒန်းနည်းကဒီလိုမျိုး5မျိုးလှူဒန်းတယ်အေးလှူကြပြီတန်းကြပြီဒီလူနဲ့ပတ်သက်လှူကြမယ်ဆိုလို့ရှိရင်ဦးဇင်းတို့အလှူနဲ့ပတ်သက်ပြီးတော့အကျိုးတရားကဘယ်လိုပေးလဲဆိုလို့ရှိရင်ရိုးရိုးသေးသေးလှူဒန်းရင်ဘယ်လိုအကျိုးပေးလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားက sorry နံပါတ်1ကယုံကြည်လှူဒန်းရင်ဘယ်လိုအကျိုးပေးလဲဆိုလို့ရှိရင်မြတ်စွာဘုရားကတတရာခောပနာဘိကဝေဒါနံတတဝါယထာတတဒါနတဝိပါကောနိဗ္ဗတတိအဒောဇဟောတိမဟဒနောမဟာဘောဂောအဘိရူပောဇဟောတိဒတနိယောပါတာတိကောပရမယဝေနပရခတယသမနာဂတောဘေခဝေจิตယဟန္တောတတ္တာယယုံကြည်တဲ့ဖြင့်ဒါနအလိုဒါနကိုတတဝပေးလူလေသောကြောင့်ယထာအကျင့်ဘဝဘုံဌာန၌တတ္တဌာနတထိုအလူဤဝိပါကောအကျိုးတရားသည်နိဗ္ဗတတဝဖြစ်ပေါ်၍လာလေ၏တထထိုဘဝဘုံဌာန၌အဒောစကျေဝသည်၎င်းမဟာဒနောစညာသောဥစ္စာရှိသည်၎င်းမဟာဘောဂောစညာသောစီစဉ်ရှိသည်၎င်းဟောတိဖြစ်ပါပေ၏စတိတာမကတေအဘိရူပောတဲ့အလွင်အစင်လှပါတယ်နော်အဘိရူပောအစင်လာ၏ဒတနိယောရှုကျင်စပွဲရှိဘာသာအဓိကောစိတ်ကြည်လင်ပွဲရှိပရမာယာလွင်ခဲ့သောဝေနပရောခတာယ
အစင်းနဲ့လည်းပဲတမနာကတော့ပြည့်စုံပါပြီရဲ့လို့ဣတိဣသောလင်ဘဂဝါရွှေဖုံးတော်သခင်ကိုတော်မြတ်ကြီးကအောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း သာဓုသာဓုသာဓုပါ ယုံယုံကြည်ကြည်လူတန်းရင်တဲ့အချင်းချင်းဘုံဘဝမှာထိုအလူရဲ့ပေးလူတဲ့အကြောင်းမလို့အကျိုးတရားဆိုတာဖြစ်ပေါ်လာပါတယ်ဖြစ်လျာတို့ဘဝမှာဘလို့ဖြစ်ပေါ်လာလဲဆိုရင်လူတော့လူလိုက်တာလူတဲ့အကျိုးတရားတော့တို့တက္ကရာမအပေါင်းသူတော်ကောင်းတို့ရေကျွယ်ဝမယ်ဖြစ်လျာဘဝမှာနော်အတော်အစကျွယ်ဝချမ်းသာတယ်မဟာဒနောများသောဥစ္စာရှိတယ်မဟာဘောဂောများသောစီစဉ်ရှိတယ်တဲ့ဒါလှူလိုက်တာဘလို့ပဲလှူနေအလှူဒါနနဲ့ပတ်သက်ပြီးတာရဏဆက်ဆံနေတာကတော့တို့တက္ကမကြီးဖြစ်လျာဘဝမှာကျွယ်ဝမယ်ချမ်းသာမယ်စီစဉ်ဥစ္စာရှိမယ်ဘာလေးထူးခြားသွားတယ်လေစသီတာမကဘလို့လဲဆိုလို့ရှိရင်ရုပ်အစင်းလှပတယ်တဲ့နံပါတ်1ကအဘိရူပောရုပ်စင်းလှပတယ်တဲ့နံပါတ်2ကြတော့ဒတနီယောကြည်ကျင်စပွဲရှိတယ်တဲ့ဟုတ်ဘာလဲရှိတယ်ရောက်မယ်ဆိုရင်ရှုကျင်ပွဲကြည်ကျင်ပွဲရှိတယ်နောက်ကပါတာတိကောစိတ်ကြည်လင်ပွဲရှိတယ်အဲ့ဆိုလို့ရှိရင်ဒုတက္ကရာမှာပေါင်းသူတော်ကောင်းတို့ရေတနေ့ခုံထိုင်ပြီးဒစိမ့်စိမ့်ကြည့်လို့တော့မဝဘူးပြောမှဆိုလို့ရှိရင်အဲ့လောက်ဒီအောင်အကြည့်ခံနေပေါ့ဗျာဖြစ်ပြအောင်ပြောစေဟိုလူ၁၀ယောက်ရှိတယ်အဲ့ပုဂ္ဂိုလ်တယောက်ကတကယ်ကိုကြည့်လို့မဝဘူးသူ့ရဲ့ရုပ်ရည်ကပြောမှဆိုရင်တအားချောမောလှပတာနော်ခဏတခဏကြည့်လိုက်ကိုသူ့ကိုအကြည့်ချင်းမခွာသဘောပြောပါစနော်အဲ့လိုလှပတာကိုပြောတာနော်သဘောပေါက်လားအဲ့လိုမျိုးလှူတဲ့တန်းတဲ့အချိန်ခါမှာငါတို့တက္ကရာမှာပေါင်းသူတော်ကောင်းတို့ရေယုံကြည်ကြည်လှူဒန်းရင်အကျိုးလေးက2မျိုးပေါ့နော်လှူဒန်းလိုက်တဲ့ကြောင့်မလို့ဖြစ်လျာဘွားမှာကြီးပွားချမ်းသာမယ်ဥစ္စာတွေပေါများမယ်စီစဉ်နေဥစ္စာခုနယုံကြည်ပြီးလှူတာထူးခြားတာလေးကရုပ်စင်းကလှပတယ်ပြောမယ်ဆိုလို့ရှိရင်ကြည်ကျင်ပွဲရှုကျင်ပွဲစိတ်ကလေးကြည့်လိုက်ရင်သူ့စိတ်ကလေးသူ့ကိုကြည့်လိုက်တယ်စိတ်ကလေးကိုကြည့်တော့မလေးလှပလိုက်တာချောလိုက်တာမိမိစိတ်ကလေးပါကြည်လင်းသွားတာသဘောပြောမယ်ဆိုလို့ရှိရင်ဟုတ်လားအဲ့လိုမျိုးပေါ့နော်ထူးခြားတာလေးရပေါ့နော်အဲ့ကြောင့်မို့ဒုတက္ကရာမှာပေါင်းသူတော်ကောင်းတို့ရေလှူရင်ဘလို့လှူကြမလဲဘုရားတရားတန်ခါယနာမြတ်3ပါးနဲ့ကံရဲ့အကြောင်းတရားကိုယုံကြည်ပြီးတော့လူကြတန်းကြမယ်တဲ့ဟုတ်လားယုံကြည်ပြီးလူတိုင်းရဲ့အကျိုးဘယ်နှမျိုးရလဲနံပါတ်1အကျိုးကစီစိန်ဥစ္စာပစ္စည်းပွဲများမယ်နံပါတ်2ကရုပ်စင်းကလှပမယ်အဲ့ဒါကိုဦးဇင်းတို့မြတ်စွာဦးဇင်းတို့မင်းဝင်းဆရာတော်ဘုရားကြီးကလင်္ကာလေးရပါလို့ဆိုတရားကြည်လင်လှူဒန်းလင်ရုပ်သွင်းအစင်းလာတဲ့ဆောင်းမို့လေးရတရားကြည်လင်လှူဒန်းလျင်ရုပ်သွင်းအစင်းလှတရားကြည်လင်ကိုယ့်ရဲ့ယုံကြည်နဲ့တရားတရားနဲ့လှူဒန်းလိုက်တယ်ဆိုလို့ရှိရင်ဗာလဲရုပ်သွင်းအစင်းလာဆိုတဲ့အကျိုးတရားလေးပိုးမလာဘူးလားပိုးလာတယ်ကတ်တာနော်ဆိုကြပါဦးတရားကြည်လင်လူဒန်းလင်ရုပ်သွင်းအစင်းလှရဆိုပါဦးတရားကြည်လင်လူဒန်းလင်ရုပ်တွင်အစင်းလှနံပါတ်1ကယုံကြည်လူဒန်းရင်ဖြစ်လျာဘဝမှာစီးပွားဥစ္စာပေါများပြီးတော့ရုပ်စင်းကချောမောလှပတဲ့အကျိုးကြည်လိုက်တချို့ကိုရုပ်ဆိုးတွေမရုပ်ဆိုးတွေဖြစ်နေတော့အတိတ်ဘဝဟောနာဒီမျိုးမလူခဲ့ဘူးလို့ဒါဦးဇင်းတို့ဒါမှတ်ထားပါပေါ့နော်ရုပ်စင်းကချောမောလှပတယ်ဆိုလို့ရှိရင်တရားတရားနဲ့ပြည့်စုံခဲ့တာပဲလို့ဒါကိုသိရမှာပေါ့နော်ဒီကနေ့ကြည့်ရမှာပေါ့နော်ဒီကနေ့သူတော်ကောင်းတွေလူဒန်းနီးကိုကြည့်ပြီးတော့ဒုတဲ့တရားဆိုလို့ရှိရင်အကဲဖြတ်လို့မရဘူးလားရတယ်မလေးလှပတဲ့သူတွေ့ရင်သူအတိတ်ကာလဘဝဟောနာတဲပြီးတော့တရားတရားနဲ့လှူတဲ့တန်းခဲ့တာပဲကိုရုပ်ဆိုးတွေမရုပ်ဆိုးတွေတွေ့ရင်လည်းပဲအလိုနှလုံးသွင်းရမှာပေါ့နော်သူတရားတရားနဲ့ဒီကနေ့ကစပြီးတော့ဒုတက္ကရာမှာပေါင်းသူတော်ကောင်းတို့ရေသူတော်ကောင်းတွေလှူဒန်းနီးယုံကြည်နဲ့မလှူဒန်းဖို့မလွယ်ပေဘူးလားလွယ်ပါတယ်နော်ရုပ်စင်းကချောမောလှပခြင်းလေဆိုလို့ရှိရင်အလိုပြည့်ရအလိုလှူဒန်းရမယ်နံပါတ်2ကြတော့ဒုတက္ကရာမှာပေါင်းသူတော်ကောင်းတို့ရေတက္ကိစံဒါနံဒေတိရိုသေစွာလှူဒန်းတယ်ရိုသေစွာလှူဒန်းတာဘယ်လိုလဲဆိုလို့ရှိရင်တက္ကိစံဒါနံတက္ကိစံခောပနာဘိခဝေဒါနံတတဝါယထာတတဒါနတဝိပါကောနိဗ္ဗတတိအဒောဇဟောတိမဟာဒနောမဟာဘောဂောယေပိတတေဝန္တိဗုဒ္ဓတိဝါဒါရတိဝါဒါတာတိဝါပိတံတိဝါကမ္မကရတိဝါတေပိသောတုတံတိသောတံဩရန္တိအညာစိတ်တံဥပထပင်တိဘိခဝေจิตာယဟန်တို့
တက္ကိစံယိုသေးစွာဒါနံလူဒါနကိုတတဝပေးလူသောကြောင့်ယတယတအကျင့်ဘဝဘုံဌာန၌တတဒါနတထိုအလူဤဝိပါကောအကျိုးတရားသည်နိဗ္ဗတတိဖြစ်ပေါ်၍လာလေ၏တထထိုဘုံဘဝဘုံဌာန၌အဒောစကျေဝသည်၎င်းမဟာဒနောစာများသောဥစ္စာရှိသည်၎င်းမဟာဘောဂောစာများသောစီစိန်ရှိသည်၎င်းဟောတိဖြစ်ပါ၏စတိတမဂတေအတ္တသာတိတမဂတေအတ္တထိုအလူရှင်ဤထိုလူရှင်ဤဗုဒ္ဓတိဝါသတမိတို့သည်၎င်းဒါရတိဝါမေယရတို့သည်၎င်းဒါတာတိဝါကျွင်တို့သည်၎င်းပေတာတိဝါအစေကံတို့သည်၎င်းကမ္မကရတိဝါအမှုလောက်သားတို့သည်၎င်းယေပိတေပိယေပိတေအချင်းနောက်လိုက်တို့သည်တဏှိရှိကြကုန်၏တေပိထိုနောက်လိုက်တို့သည်အတ္တထိုလူရှိဝဆနံစကားကိုသောတုတန္တိနားထောင်ကြကုန်၏သောတနာကိုဥပါဒံပိစွင့်ကုန်ကြကုန်၏အညာတိချင်းငါစိတ်တံစိတ်ကိုဥပါဒံပိညှစ်စေ၏ပြောမယ်ဆိုလို့ရှိရင်တို့တက္ကရာမှာပေါင်းသူတော်ကောင်းဣတိဤသို့ဘဂဝါရွှေဘုံတော်တခင်ကိုတော်မြတ်ကြီးကဩစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း သာဓု သာဓုသာဓု ပြောမယ်ဆိုလို့ရှိရင်တို့တက္ကရာမှာပေါင်းသူတော်ကောင်းတို့ရေရိုးရိုးသေးသေးလှူဒန်းရင်တဲ့အကျိုးပေးတာကဘလို့အကျိုးပေးလဲဆိုလို့ရှိရင်လှူလာတန်းလိုက်တာကတော့အကျိုးပေးမှာပဲလေကျေဝချမ်းသာခြင်းစီစိတ်ဥစ္စာပေါများခြင်းအကျိုးကိုပေးပြီဟုတ်ပြီတဲ့တက္ကိစ္စရိုးရိုးသေးသေးလှူဒန်းရင်တဲ့လှူဒန်းတဲ့တက္ကရာမှာအပေါင်းသူတော်ကောင်းတို့မှာချစ်လျာဘဝမှာသားသမီးရှိရင်ကိုယ့်ရဲ့သားသမီးပြောမယ်ဆိုရင်အမျိုးသမီးဆိုလို့ရှိရင်အမျိုးသားနော်သားသမီးရဲ့အမျိုးသမီးဆိုရင်အမျိုးသားဆိုရင်အမျိုးသမီး တင်ပါဗျာ ကျွင်အမှုလုံသားအစေခံ တင်ပါ ဟုတ်လားပြောမယ်ဆိုလို့ရှိရင်နောက်လိုက်တွေပေါ့နော်ကိုယ့်ရဲ့တပည့်သားမြေးတွေပေါ့ပြောမယ်ဆိုရင်အဲ့လိုမျိုးသူတို့ဟာဆိုလို့ရှိရင်သောတုတန်တိနားထောင်ရကုန်တယ်သောတန်နားကိုဆိုရင်ဘာများပြောမလဲသားသမီးဆိုလို့ရှိရင်ငါတို့မိဘဒီနေ့ငါတို့ဘာများဆုံးမမလဲဘာများပြောမလဲဒါမျိုးကိုနားယူချင်တာပေါ့နော်အလုသမားတွေဆိုလို့ရှိရင်အမှုလုံသားတွေဆိုလို့ရှိရင်အညာတိချင်းကဘာများပြောမလဲဆိုစိတ်ကညှိနေကြတာပြောမလားနော်အဲကြောင့်မလို့ရိုးရိုးသေးသေးလူဒန်းနာကဥဒ္ဒနောတက္ကမပြောခဲ့တယ်အလူကံပုဂ္ဂိုလ်ကိုယိုသေးတာရဲ့ကိုယ့်ရဲ့လူဝယ်ပစ္စည်းကိုယိုသေးတာရဲ့ဟုတ်လားအဲ့ဒါဆိုလို့ရှိရင်အဲ့လိုမျိုးရိုးရိုးသေးသေးလူဒန်းရင်ဖြစ်လျာဘဝမှာအဒောစကျေဝချမ်းသာတယ်မဟာဒနောစများသောဥစ္စာရှိတယ်မဟာဘောဂောစများသောစီစဉ်ရှိတယ်စဒိတာမကသေးအလူရှင်အတ္တဤအလူရှင်ရဲ့ဟုတ်လားအလူရှင်မှာဆိုလို့ရှိရင်ကိုယ့်ရဲ့သားသမီးတွေကမိဘစကားကိုနားထောင်နေဟုတ်လားအမျိုးသမီးဆိုလို့ရှိရင်အမျိုးသားငါရဲ့အမျိုးသားပြောမယ်ဆိုလို့ရှိရင်အဲ့မှာယိုသေးတာနဲ့ပတ်သက်ပြီးတော့ဒုတေကတကမအပေါင်းသူတော်ကောင်းတို့ရေအမျိုးသမီးတွေကဝါသနာပါကြတယ်ယိုသေးတာဘလို့ဆိုစွန့်ကတ်တော့မယ်ဆိုရှင်ဖော်ဖော်ရာလေးပြင်းမနေဘူးလားဟုတ်လားဖော်ဖော်ရာလေးပြင်းစင်တယ်တက်တက်ကြီးလေးလှုပ်တယ်အဲ့ဒါအမျိုးသမီးတွေကဝါသနာပါတယ်အဲ့လိုဝါသနာပါတော့ဒါကတော့ရေသားပေါ့မျိုးသားတွေကအမျိုးသမီးတွေစကားနားထောင်တာများကြတယ်ပြောမယ်ဆိုအဲ့ဒါကအမျိုးသမီးတွေကဝါသနာပါတယ်တို့အမျိုးသားတွေကလည်းပဲဒါတွေနဲ့ပတ်သက်ပြီးတော့သိပြီးတော့ဝါသနာပါဖို့လိုအပ်တယ်ပေါ့နော်လူတဲ့တန်းတယ်ဆိုလို့ရှိရင်သိရမလားအမျိုးသမီးတွေကတော့ဝါသနာကိုပါတာလူတော့မယ်တန်းတော့မလေးဦးစင်းနေလာပြီဆိုရှင်ဖိုးရလေးအတိလေးကတ်တာမစားလေခွဲပြီးအဲ့လိုကတ်တာအဲ့ဒါကောင်းတယ်ဒါသူတော်ကောင်းနေလူတန်းမို့လူတန်းနီးနော်အဲ့လိုလူတန်းရမယ်နော်ရေလေးတစ်ခွက်ကတ်ပါဆိုအဲ့ရေခွက်လေးကိုဖလားလေးနဲ့ခွက်လေးနဲ့ခံကတ်တာတိလေးကတ်ပါဖို့အဲ့လိုမျိုးပေါ့နော်တပွဲလေးကိုတက်တက်ရပြင်းစင်ကြည့်လိုက်တဲ့ချွတ်ကျင်စပွဲနော်စားရတာနဲ့ကိုအမြင်နဲ့ကိုဗိုက်ပြင်းနေပြီပေါ့နော်အဲ့လိုမျိုးပြင်းစင်လာတာပေါ့နော်တက္ကမကြီးတော့တင်မတွန်းတို့ဦးဇင်းတို့နန္ဒတစ္ဆာရောင်းတာအဲ့လိုပြင်းစင်လာတာတွေ့တယ်ပေါ့နော်အမြင်နဲ့ဗိုက်ပြတော့နောက်တော့မစားနိုင်တော့အဲ့လိုပေါ့ဘာဖြစ်နေတို့တက္ကမပေါင်းသူတော်ကောင်းတို့ရေရိုးရိုးသေးသေးလှူဒန်းရင်အကျိုးတရားကဖြစ်လျာဘဝမှာကြီးပွားချမ်းသာမယ်ဟုတ်လားနံပါတ်ကိုယ့်ရဲ့သားသမီးဆိုလို့ရှိရင်မိဘစကားနားထောင်တာတပည့်တွေဆိုလို့ရှိရင်ဆရာစကားနားထောင်တာအမှုလုပ်သားတွေပေါ့ဩဇာညောင်းနေပေါ့ပြောမယ်ဆိုရင်စကားကိုနှိမ့်ချုပ်လိုက်ရင်တော့ကိုယ့်ရဲ့စကားဩဇာညောင်းနေပေါ့ကိုယ်စကားပြီးတယ်ပေါ့တခွင်းနဲ့ပြီးတယ်ပေါ့ဟုတ်လားအကျိုးတရားကပြောလိုက်မယ်ဆိုလို့ရှိရင်ဖြစ်လျာဘဝမှာကြီးပွားချမ်းသာပြီးတော့ဩဇာညောင်းနေတဲ့ဦးဇင်းတို့အဲ့ဒါကိုမင်းဝင်းဆရာတော်ဘုရားကြီးကဆောင်းဖို့လေးရိုသေးလူညာယုသေးလူညာ သူစကား သူစကား
အများနာယူကြ အများ နာယူကြ ရဆိုမဲ့ရိုသေလူညာ ယုတိလူညာ သူစကား သူစကား အများနာယူကြ အများနာ နာယူကြ ရိုသေးသေးလှူဒန်းမယ်ဆိုလို့ရှိရင်ဖြစ်လျာဘဝမှာကြီးပွားချမ်းသာပြီးတော့အကျိုးကဘာထူလာလဲပေါ်တာညောင်းတယ်တဲ့အကျိုးတရား2မျိုးပေါ့နော်မှတ်ထားပေါ့နော်ရိုသေးသေးလှူဒန်းရင်အကျိုးတရား2မျိုးဖြစ်လျာဘဝမှာဥစ္စာတစီပေါ်များပြီးတော့ပေါ်တာညောင်းတယ်အကျိုး2မျိုးနောက်တကဒုတကမှာအပေါင်းသူတော်ကောင်းတို့ရေကာလဒါနစာလို့ပြောမယ်ဆိုလို့ရှိရင်ကာလဒါနအချိန်ကာသိပြီးတော့လှူဒန်းတာဟုတ်တယ်မို့လားအချိန်ကာသိပြီးလှူဒန်းရင်ဘလို့ကျိုးပေးလဲဆိုလို့ရှိရင်ကာလေနာဂောပနာဘိကဝေဒါနန္တတဝါယထာယထာတတဒါနတဝိပါကောနိဗ္ဗတတိအဒောဇဟောတိမဟတနောမဟာဘောဂောကာလဂတ္တသတ္တအထပစုရာဝန္တိဘိကဝေจิตယံတို့ကာလေနာလျောက်ပဲသိနေသောအခါကာလသမယ၌ဒါနံလူဒါနကိုဓတ္တဝပိလူလေသောကြောင့်ယထာယထာအချင်းချင်းဘဝဗုဒ္ဓနာ၌ဒတဒါနတထိုအလူဤဝိပါကောအကျိုးတရားသည်နိဗ္ဗတတိဖြစ်ပေါ်၍လာလေ၏တထထိုဘဝဗုဒ္ဓနာ၌အတောဇကျေဝသည်၎င်းမဟာတနောဇမြတ်သောဥစ္စာရှိသည်၎င်းမဟာဘောဂောဇမြတ်သောစိစေရှိသည်၎င်းဟောတိဖြစ်ပါ၏စတိတမကတိအတ္တထိုအလူရှင်၏အထာကျိုးတရားတို့သည်ကာလကတ္တတင့်လျောက်ပဲသောအခါကာလ၌ရောက်ရှိလာ၏ပစုရာများဆဆဝန္တိဖြစ်ပေါ်လာကုန်၏ဣတိဤတော်လင်ဘဂဝါရွှေဘုံတော်တခင်ကိုတော်မြတ်ကြီးကအဟောစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း သာဓုသာ ဓုသာဓုပါခင် ဒုတကမအပေါင်းသူတော်ကောင်းကြီးအချိန်ခါသိပြီးတော့လှူဒန်းရင်တဲ့ခုနအချိန်ခါနဲ့ပတ်သက်ပြောခဲ့ပြီနော်ဘယ်နှမျိုးရှိလဲ5မျိုးပေါ့နော်အဲ့လိုအချိန်ခါသိပြီးတော့လှူဒန်းမယ်ဆိုလို့ရှိရင်တဲ့ဖြစ်လျာဘဝမှာတဲ့ဒုတကမအပေါင်းကြီးပွားချမ်းသာမယ်တဲ့များသောဥစ္စာရှိမယ်တဲ့များသောစိတ်ရှိမယ်ဒါကတော့လူရင်တိုင်းဖြစ်တာဟုတ်တယ်မလားဘာလေးကြိုးတရားထူလာလဲဆိုလို့ရှိရင်ကာလဂတပစုရာဟွင်တိကာလကတအတ္တပစုရာအထာပစုရာဝန္တိကာလကတအတ္တအထာပစုရာဝန္တိဆိုတာပြောမယ်ဆိုလို့ရှိရင်ကိုလိုတဲ့အချိန်မှာလိုအပ်တယ်လို့ရောက်လာတာဟုတ်ပါလားရောက်လာတာစားလဲအများကြီးရောက်လာတာ တင်ပါဗျာ နည်းနည်းရောက်လာဘူးသိမလားလိုအပ်တဲ့အချိန်မှာဒါလေးတော့ငါလိုချင်တယ်လို့စိတ်ကလေးဖြစ်ပေါ်ရင်ရရှိတာပေါ့နော်အဲ့ဒါမျိုးလိုအပ်တဲ့အချိန်မှာလိုအပ်တာရရှိလာတာပေါ့နော်ပြောမယ်ဆိုလို့ရှိရင်အရွယ်3ပါးလုံးပြည့်စုံတာပေါ့အကျိုးတရားကလေပြောမယ်ဆိုလို့ရှိရင်ဒုတကမအပေါင်းသူတော်ကောင်းတို့ရေအရွယ်ကိုတက်တန်းကို3ပိုင်းခွဲလိုက်ပါတော့ကဲ85တက်တန်းထားလိုက်ပါတော့တရားတက်တန်းမလို့85ထားလိုက်ပါတော့85ဆိုလို့ရှိရင်ပထမအရွယ်25နှစ်ဒုတိယအရွယ်က25ကတွေ50တတိယအရွယ်50ကျော်တွေ51ကတွေ85ဆိုအရွယ်3ပါးထားလိုက်တော့ တင်ပါဗျာ ကဲပထမအရွယ်မှာလည်းမချမ်းသာဘူးမပြည့်စုံဘူးဒုတိယအရွယ်မှာလည်းမပြည့်စုံဘူးမချမ်းသာဘူးတတိယအရွယ်ကျမှချမ်းသာတဲ့လူတွေမရှိပေဘူးလား ရှိပါတယ် ရှိတယ်အဲ့ဒါဆိုလို့ရှိရင်ဒါသူဟာဆိုလို့ရှိရင်ကာလဒါနမပြည့်စုံခဲ့သေးဘူးဘာလို့ဆိုလို့ရှိရင်အသက်ကြီးမှလေမစားနိုင်မတောက်နိုင်တဲ့အရွယ်ကျမှပေါ်နေချမ်းသာနေဘာမှမဖြစ်တော့ဟုတ်တယ်မလား တင်ပါဗျာ ဟုတ်လားကျမကြီးမကောင်းတဲ့အရွယ်ကျမှစီးကြိုးတွေသွေးကြိုးတွေဖြစ်နေတဲ့အရွယ်ဘာမှမလုပ်နိုင်မရှားနိုင်ဘာနဲ့မတည်ဘူးဆိုမှစပြီးကြီးပွားချမ်းသာနေလို့ဘာမှဖြစ်မလာဘူးအဲ့ဒါဆိုရင်ကာလဒါနမမြောက်သေးဘူးနော်မနေတဲ့ရွယ်ကြီးမှကာယကောင်းကောင်းကြီးရလဲမစည်းနိုင်တော့ဘူးဟုတ်တယ်မလားဘုရားဘုန်းကြီးတွေမှလည်းရှိတာပဲပေါ့နော်ဆရာတော်ဘုရားကြီးဆိုအသက်ကြီးမှလေဘုံကြီးတာလေဒါဆိုလို့ရှိရင်စီကြိုသေးကြိုမတည့်ဘူးအားဆိုလို့ရှိရင်မလေးအဲ့ဒါကြမှာသူတွေကကက်ချင်တာတဘောကလေစဉ်းစားကြည့်ရနော်ဒါပြောပြတာပါအရွယ်3ပါဦးဇင်းတို့ငယ်ရွယ်နဲ့ဘုံကြီးတာလည်းရှိတယ်တချို့ကငယ်ရွယ်နဲ့ဘုံမကြည့်ဘူးရဟန်းတန်ဃာတွေမှလည်းပြောတာပါအသက်ရွယ်ကြီးမှဘုံကြီးတော့ဘာမှလုပ်မရတော့အသက်ကြီးမှလူတွေမှလည်းထုံနည်းလည်းကောင်းမယ်ဟုတ်တယ်မလား တင်ပါဗျာ ပြောမယ်ဆိုလို့ရှိရင်တဲ့အချိန်ခါတိကိုလှူဒန်းမယ်အချိန်ခါတိပြီးတော့လှူဒန်းခဲ့မယ်ဆိုလို့ရှိရင်တို့တက္ကရာမှာပေါင်းသူတော်ကောင်းတို့ရေအရွယ်3ပါးလုံးကျေဝချမ်းသာတာတဲ့နော် တင်ပါဗျာ အရွယ်3ပါးလုံးကျေဝချမ်းသာတာပြည့်ပြည့်စုံစုံဖြစ်တာဟုတ်လားငယ်ဗါတဲ့ဆိုတော့အကုန်တဲ့တယ်အကုန်စားလို့ရတယ်အဲ့လိုပေါ့နော်အဲ့ဒါလေးမှတ်ထားပေါ့ငယ်ရွယ်ဖြစ်လျာဘဝမှာကြီးပွားခြင်းနဲ့ရွယ်3ပါးလုံးပြည့်စုံခြင်းနဲ့ဟုတ်လား
ပထမယမလည်းပြည့်စုံနေခြင်းနဲ့ဒုတိယယမလည်းပြည့်စုံခြင်းနဲ့တတိယယမလည်းပြည့်စုံခြင်းနဲ့ဆိုလို့ရှိရင်ဗါလေအချိန်ခါသိပြီးတော့လှူဒန်းရမယ်တဲ့အချိန်ခါသိပြီးတော့လှူဒန်းရမယ်ပေါ့နော်ဒါကနံပါတ်3ပေါ့ ဒီမှာဗျာ အားကြောင့်မို့သူတော်ကောင်းတွေလှူဒန်းတာကအဲ့လိုမျိုးလှူဒန်းတယ်နော်တို့တကမှာပေါင်းသူတော်ကောင်းတွေကလည်းဒီနေ့ကစပြီးတော့ဩသူတော်ကောင်းတွေလှူဒန်းမှုလှူဒန်းနေတိုင်းတို့တွေလည်းလှူဒန်းမယ်လို့အာရုံပြုပါပေါ့နော်ဒီနံပါတ်4ကြတော့ဗာလေအနဂိတစိတ်တော်ဒါနံဒိဋ္ဌိလူဝယ်ပစ္စည်းကိုမကြီးမကပ်ဖဲနဲ့လွတ်လွတ်ကျွတ်ကျွတ်လှူဒန်းရမယ်စာလို့ပြောရပေါ့နော်မကြီးမကပ်လှူဒန်းရမယ်ပေါ့ဟုတ်ပြီအဲ့ဒါကိုဦးဇင်းတို့ဘယ်လိုလဲဆိုလို့ရှိရင်မြတ်စွာဘုရားကအနာဂိတစိတ်တော်ကောပါဏဘိက္ခဝေဒါနံတတဝယထယထတတဒါနတဝိပါကောနိဗ္ဗတတိအတောဇာဟောတိမတနောမဟာဘောကောဥလာရေတုစာပြင်စတုကာမကုနေတုဘောဂယစိတ်တနမတိဘိက္ခဝေจิตယဟန္တုအနာဂိတစိတ်တော်မိမိရဲ့လူဝဲပစ္စည်းကိုမကြီးမကတ်သောစိတ်ထားဖြင့်ဒါနံလူဒါနကိုတတဝပေးလူလေသောကြောင့်ယထာချင်းချင်းဘဝဗုဒ္ဓနာ၌တတဒါနတာတို့အလူဤဝိပါကောအကျိုးတရားသည်နိဗ္ဗတတိဖြစ်ပေါ်၍လာလေ၏တတတို့ဘဝဗုဒ္ဓနာ၌အဒောစပြေဝသည်၎င်းမဟာတနောစများသောဥစ္စာရှိသည်၎င်းမဟာဘောဂောစများသောစိစိရှိသည်၎င်းဟောဒီဖြစ်ပါ၏စဒိတမကတေဟောလာတဲ့သူမြတ်ကုံသောပြင်စသူ၅ပါးကုံသောကာမဂုဏေသူကာမဂုဏ်တို့၌ဘောဂယသုံးဆောင်ခြင်းငါစိတ်တန်းစိတ်ကိုနမတိညွတ်စေ၏ဣတိတို့လင်ဘဂဝါဘုံ၆ပါးတခင်ရှင်တော်မြတ်ဖျားသည်ဩဇာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း သာ ဓု သာ ဓု သာ ဓုပါဗျာ ဩခုနဒုဒကရကမအပေါင်းသူတော်ကောင်းတို့ရေကာလဒါနနဲ့ပတ်သက်ပြီးတော့မင်းဝင်းဆရာတော်ဖျားကြီးရဲ့လင်္ကာလေးကိုမှတ်သားလိုက်ကြပါဦးနော်ကာလအခါတိတဖြင့် အခါ အာတိတဖြင့် လူတုံလင့် လူ လူ တုံ တုံနှင့် ချိန်သင့်ကောင်းကျိုးရာ ချိန်ဖြင့်ကောင်းကျိုးရာ အခါတိတဖြင့် အခါတိတဖြင့် လူတုံလင့် လူ လူ တုံ တုံ နှင့် နှင့် ချိန်သင့်ကောင်းကျိုးရာ ချိန်သင့်ကောင်းကျိုးရာ နော်အချိန်ခါတိပြီးတော့လှူဒန်းမယ်ဆိုလို့ရှိရင်ကိုလိုတဲ့အချိန်မှာဒါလွဲတာကမင်းဝင်းဆရာတော်ဘုရားကြီးအဲ့လိုလင်းအောင်ရေခုနဦးစင်းကပြောခဲ့တာကနံပါတ်4ကမကြီးမကက်ဖဲနဲ့မိမိရဲ့လှူဝဲပစ္စည်းကိုညှိကပ်မှုမရှိဘူးစေနာသုံးတန်ပြတ်သားစွာနဲ့လှူဒန်းမယ်ဆိုလို့ရှိရင်ဖြစ်လျာဘဝမှာတဲ့နော်လှူဒန်းတဲ့ကြောင့်မလို့ကျွယ်ဝချမ်းသာမယ်များသောဥစ္စာရှိမယ်မာဘောကောများသောစီစဉ်ရှိမယ်စအဓိတာမကသည်တဲ့ဥလာတွေသူမွင်မြတ်သောပေါ့နော်ပြင်စသူကာမဂုဏေသူကာမဂုဏ်တို့၌ကာမဂုဏ်၅ပါးတို့၌ဘောဂါယသုံးဆောင်ခြင်းကစိတ်တန်စိတ်ကိုနမတိမိမွင်မြတ်မြတ်ကောင်းတာတွေကိုသုံးဆောင်ခြင်းနဲ့စိတ်ဖြစ်တယ်တဲ့နော်ကောင်းတာမှသုံးခြင်းနဲ့အကောင်းကြိုက်တယ်ပေါ့နော်ဟုတ်လားသူကတော့ဘလို့အကောင်းကြိုက်တယ်ဆိုလို့ရှိရင်မှတ်တာဖြစ်တရားဘဝမှာသူကဟိုတိတ်ဘဝဟောနာကောင်းတာဟိုပြောမစင်လူပဲပစ္စည်းလူရဲ့ခင်နာမကြီးမကပ်ပဲနဲ့လူဒန်းကဲလို့အခုနဦးစင်မပြောခဲ့ဘူးလားတို့တကယ်ကမှဟိုမယ်လေဟိုတကတယောက်လူလိုက်ပါရှင်မရေလို့ပြောခဲ့ပြီးတော့သူ့ရဲ့စိတ်ကလေးကမပြတ်မသားဖြစ်လိုက်တော့အကောင်းမသုံးခြင်းဘူးလေဖြစ်တရားဘဝမှာကြီးပွားချမ်းသာပေမဲ့လို့အကောင်းမသုံးခြင်းဘူးနောက်တကဇက်တစ်ခုမှရှိတယ်မဟုတ်တရဇက်မှာတယ်ဦးဇင်းတို့ဟောပေါ့နော်ဟိုသူ့ရဲ့ဆရာကြီးကသူပုဂ္ဂိုလ်ကတော့ဒီတပည့်ကတော့တော်တယ်ဆိုသူ့ကိုဟုတ်လားတာချောမောလှပတဲ့အမျိုးသမီးနဲ့ဖေးစားလိုက်တာပေါ့သို့တော့သူ့ရဲ့စိတ်ထဲမှာလေအဲ့တကမကိုတရေမာကြီးဟဲ့ဘလူးမာကြီးဟဲ့တပတ်မာကြီးဟဲ့ဆိုပြီးတော့လေဆရာပေးစားလို့ဆရာကိုကြောက်ပြီးမယ်လို့ယူလိုက်ပါမယ်လို့အဲ့လိုမျိုးသူ့ကိုမကြည့်သူ့ရေတပန်းမှာတက်ပုံရေတပန်းသိစားနေတာတဲ့ပြောမယ်ဆိုလို့ရှိရင်သူ့ရဲ့မျိုးသမီးကြော်တော်ချောမောလှပတာတောင်မှပေါ့နော်သူ့ရဲ့စိတ်ထဲမှာဘယ်လိုခံစားရလဲတရေမာကြီးရဲ့တပတ်မာကြီးရဲ့လို့ဖြစ်တာနော်အဲ့လိုမျိုးဖြစ်တာပေါ့ပြောမယ်ဆိုလို့ရှိရင်ကာမဂုဏ်တို့နိုင်မှာလဲသုံးဆောင်ခံစားခြင်းသိမရှိဘူးအကောင်းလည်းမကြိုက်ဘူးဟုတ်လားဘယ်ပစ္စည်းခေပေါ်ပစ္စည်းတွေကားဆိုလဲအညံစားပေါ့ဟုတ်လားဟိုတကကြီးလေခုနဆိုလို့ရှိရင်ပြောခဲ့တယ်သူဆိုလို့ရှိရင်ရင်ဆိုလဲသူစီးနိုင်တယ်အညံစားအကောင်းစီးနိုင်တယ်တိုးတော့အညံစားစီးတာဟိုးဒီလောက်နဲ့ရပါတယ်ခု
ခုခေတ်ပေါ်မစင်ဖုံးပေါ့အမနမူနာတကူဖုံးလေတို့ကတော့ဒီလောက်ပြောရပြီးပါပြီအေးဆိုလို့ရှိရင်မှတ်တာသူဟာဆိုလို့ရှိရင်အတိတ်ကာလဘဝတစ်ခုနာသူအဲ့လိုစိတ်ဖြစ်ခဲ့လို့အဲ့လိုမျိုးဟုတ်လားနော်ဟုတ်လားအကောင်းကြိုက်ဟိုတို့ကတော့ဒီဝစားလေးဖြစ်ပါတယ်အေးမလိုပါဘူးဟုတ်လား coach တွေဘာတွေညာတွေပေါ့နော်မိုက်ကယ်ကိုတွေဘာတွေမလိုပါဘူးအေးဆိုတာအဲ့လိုမအောင်မနေနဲ့အကောင်းကိုမသုံးဆောင်ခြင်းနဲ့သူရဲ့စိတ်ကသူလူတင်တန်းတဲ့ချိန်နာဟောအဲ့လိုလူခဲ့တာလို့သူမငိမက်ကသူ့ရဲ့ပစ္စည်းကိုညှိကပ်ပြီးလူခဲ့တာလို့သဘောထားအောင်သိရမှာပေါ့နော်သူတော်ကောင်းကြီးလူတန်းတာကညှိကပ်မှုမရှိဘူးစေနာသုံးနံပြတ်သားစွာလူတန်းလိုက်တဲ့ကြောင့်မလို့ဟုတ်လားချစ်လျာဘဝမှာအကောင်းသုံးဆောင်ခြင်းတာကောင်းနာမှဝတ်ခြင်းတာကားဆိုလဲအမလေးဘာကပါလေဒုဒကမအပေါင်းသူတော်ကောင်းတို့ဒကမကြီးဒေါ်တမထွင်းကားစီလားအဲ့လိုကားမျိုးပေါ့ဗျာဘာကားတယ်မပြောဗျာဦးဇင်းတို့တော့အဲ့လိုမျိုးပါဟိုပေါ့နော်အကောင်းပေါ့လက်ဆက်တို့မာစီတို့တို့ပေါ့နော်ကောင်းတဲ့ကားတွေအကားဆိုလဲအကောင်းဆိုလို့သဘောပြောပြတာပါဖြစ်လျာဘဝမှာအဲ့လိုမျိုးလူခဲ့တန်းခဲ့တယ်ဆိုလို့ရှိရင်ဖြစ်လျာဘဝမှာကောင်းတာမှသုံးဆောင်ခြင်းတာ တင်ပါဗျာ ပြန်ပါဗျာ ဒီကောင်းတဲ့တော့ဖြစ်ပါလေဒလားလေးဒါဟိုတာတကပေါ့နော်အမှန်ပေါ့ဒါအမှန်ပြောရင် online လွှင့်နေတာဆိုတော့ဦးဇင်းတို့ပြောရမှာပေါ့နော်ဒါလည်းတကယ်ကိုပေါ့နော်ဒါဦးဇင်းတို့ဦးလေးတယောက်ရှိတယ်နော်သမီးဦးဇင်းတို့ရဲ့အကိုအဖေရဲ့အကိုဦးလေးတယောက်ရှိတယ်သူက56နှစ်မှာဆုံးသွားတာနော်သူကရွာမှာတောင်သူကြီးနော်တောင်သူကြီးအမလေးတောင်သူကြီးဆိုတော့လေကိုက်လည်းအများကြီးပေါ့ဗျာနွားစလည်းနှစ်ရှင်းပေါ့အဲ့လိုမျိုးတောင်သူကြီးဆိုချမ်းသာတယ်သမီးလေးတယောက်တည်းရှိတာသမီးလေးတယောက်ရှိတာဟိုပြောမှဆိုရင်ရှိရပေါ့ဗျာစီးပွားရှိတယ်ပေါ့နော်ဒါ online တော့ကပြောရမှာပေါ့ဗျာဒါတာတကပေါ့အဲ့ဒါမျိုးဆိုတော့ तू ကလေဒါကိုဦးလေးပါဒီမဲ့ဦးဇင်းဦးလေးပါသူကဘယ်လိုမှန်လဲချစ်လျာဟိုသွားရဆိုလို့ရှိရင်လေအင်ကြီးလေးစစ်ကြဲလေးအစုပ်ကလေးတဝင်းလေးနဲ့အဲ့ဒါသွားတာအလုပ်သမားတွေနောက်ကလိုက်သွားတယ်အစားပြီဆိုလေချမောင်ရက်ငြိုတီတော့မှာငါတို့ကချမောင်ရက်ပိုင်ပြီးပါတယ်ကွာဆိုတာ तू အဲ့လိုအကောင်းဆိုမကောင်းငါရပါတယ်သူကချမောင်ဟင်းလေးနဲ့မှချမောင်ဟင်းလေးမပိုင်စားလို့ကိုမရဘူးလို့တော့ဖြစ်သေးတာလောက်တာသိလားနော်အဝိဇ္ဇိုလဲပြီးတော့ငါတို့ကမင်းຫນွေရဂျမ်းပြက်လေးနဲ့သူတည်တော့လေသူတည်မှအကောင်းစားအင်ကြီးတွေအပေါ်လွှမ်းထားတာဦးဇင်းတောင်းအဲ့မှာဦးဇင်းတို့ကိုဦးလေးတောင်းကနော်သူမှတမီးရှိရဲ့တမီးကယောက်ျားရတာတနက်ကတကကြီးတဲ့တည်ကြီးမကြဘူးတလားလောက်နေရှိရောကားတွေလည်းဝယ်စီဗျာဘွားနော်သူစုဆောင်းခဲ့တာတွေပေါ့သဘောပြောချင်တာကတော့ဦးဇင်းတို့တက္ကမအပေါင်းတို့ကအဲ့လိုရှိတယ်ချမ်းသာပေမဲ့လို့ကောင်းတာတွေမသုံးချင်ဘူးပေါ့နော်ကောင်းတာတွေမသုံးချင်ဘူးကာမကိုပြောမယ်ဆိုလို့ရှိရင်တချို့ကြလဲခုနတာတကတစ်ခုဆိုလို့ရှိရင်ဦးဇင်းတို့ဖရာဇက်တော်တစ်ခုမှဆိုလို့ရှိရင်သူ့ရဲ့ပစ္စည်းတွေဟာသာသမီလည်းမရှိဘူးဘယင်ကမင်းဗန္နာအဖြစ်တိမ့်သွားတာမင်းဗန္နာအဖြစ်တိမ့်သွားတော့သူ့မှာနောက်သားသမီးကြောတော့နောက်ကလည်းမရှိဘူးသူပိုင်ဆိုင်မှုတွေကစားလဲမစားရက်မတော့ရက်တည်တော့ကြတော့သုံးတာ9ရက်တိုက်လို့တော့မကုန်ဘူးတဲ့နောက်ကြနေပြည့်စုံဟာဘာလို့ဒီချိန်မှရောက်လာသူ့ဟာတွေလုံနေရလို့အဲ့လိုမျိုးတကယ်ကပြောမလားသူမစားရက်မတော့ရက်စုခဲ့တာတွေကမင်းဗန္နာဖြစ်တိမ့်သွားတာတင်ပါဗျာနော်အဲ့လိုသိခံခြင်းလားအဲ့လိုသိခံတို့တက္ကရာမှာအပေါင်းသူတော်ကောင်းလှူတယ်တန်းတယ်ဆိုလို့ရှိရင်စေနာသုံးနံပြက်ပြက်သားသားလှူဒန်းရမယ်နော်ဦးဇင်းရဲ့စောပိုင်းကမပြောခဲ့ဘူးလားအပရစေတနာလေးရည်ကြည့်တယ်နော်တို့ဗုဒ္ဓဘာသာဝင်သူတော်စင်တွေမြန်မာလူမျိုးတွေအပရစေတနာလေးအရေးကြီးတယ်အဲ့ဒါလေးပြတ်သွားကြတာကျောင်းမှာကိုကကျောင်းလို့ဒီလိုဘာလို့ရှောက်လို့ပြင်မှမသိပါဘူးအဲ့လိုမဖြစ်နဲ့ကိုလူပြီးသားပြီးသွားပြီဘယ်သူမှမဟုတ်တာမလို့ဘူးသိရမလားခေါင်းတာနော်အဲ့ဒါကြောင့်အဲ့လိုစိတ်ဘယ်တော့မှမဖြစ်နဲ့ဘယ်သူကဘာလားပြောအလှူတန်းပြီဆိုလို့ရှိရင်ဝမ်းမြောက်နေရမယ်သူများလားပြောတာကို neglect သွားဒီဘက်ကဟိုဘက်ကထွက်တာနော်အပရစေနာမပြတ်စီကြနဲ့အပရစေနာပြတ်သွားလို့အခုနတာရကကြည်လားဟုတ်တယ်မလားအပရစေနာဘယ်တော့မှမပြတ်စီနဲ့စေနာသုံးနံပြက်ပြက်သားသားလူဝီတမ်းမီဆိုလို့ရှိရင်လေကိုနိုင်တာတော့လူပေါ့မနိုင်တာကြီးကိုအာမခံနဲ့မနိုင်တာကိုလည်းမလူနဲ့မနိုင်တာဆိုလို့ရှိရင်မိမိစိတ်ကမပြတ်သားဘူးလေဟုတ်တယ်မလားနိုင်တာလေးလူလန်ပြတ်သားတယ်အဲကြောင့်မနိုင်တာလည်းမနူနဲ့နိုင်တာကိုပြက်ပြက်သားသားလှူဒန်းသူများလာပြောရင်အပရစေနာမပြတ်စီနဲ့သူတော်ကောင်းတွေလှူဒန်းမှုလှူဒန်းနီးကကိုယ့်ရဲ့လှူရဲ့ပစ္စည်းပေါ်မှာမညိမကပ်ပဲနဲ့လှူဒန်းတာနော်နံပါတ်5ကိုသွားကြပါအောင်စို့နံပါတ်5ကြတော့ဗာလေမိမိသူတစ်ပါးမထိခိုက်ဖဲနဲ့လှူဒန်းတာတဲ့နော်မိမိသူတကမထိခိုက်ဖဲနဲ့လှူဒန်းတာဟုတ်ပြီခုနကစားလေးပြန်ပြီးတော့ဟိုစောင်းပုံလေးပေါ့နော်
ကျေးဇူးတော်ရှင်မင်းဝင်ဆရာတော်ဘုရားကြီးရဲ့စောင်းတော်လေးဆိုလိုက်ကြစို့မဆွေးညီတောင်း ဆွေးညီတောင်း လူတုံရှောင်း လူတုံရှောင်း အကောင်သုံးဆောင်ရ ကောင်းသုံးဆောင်ရ မဆွေးညီတောင်း ဆွေးညီတောင်း လူတုံရှောင်း လူတုံရှောင်း အကောင်သုံးဆောင်ရ ကောင်းသုံးဆောင်ရ မင်းမဆရာတော်ဘုရားကြီးရဲ့လင်နော်မကြီးမကက်ပဲလူတိုင်းလို့ဆိုရင်အကောင်ကိုသုံးဆောင်တယ်ဖြစ်တယ်ဟောကြီးပွားချမ်းသာတယ်ရလာတဲ့စစ်သားတွေကိုကောင်းတာတွေသုံးချင်တယ်ဟုတ်ပြီဒါနံပါတ်5ကနံပါတ်5ကြတော့တို့တကမှာမိမိသူတစ်ပါးကိုမထိခတ်ဖဲနဲ့လူတန်းရမယ်တဲ့စာလို့ပြောရင်တော့အတ္တနိစ္စပရိစ္ဆအနုပါဟိဇအနုပါဟိဇပေါ့ဒါနပေါ့နော်အနုပါဟိဇဒါနဒါကမထိခိုက်ဖဲနဲ့လှူဒန်းရမယ်တဲ့အဲ့ဒါဘယ်လိုလဲဆိုမြတ်စွာဘုရားကအတ္တနိစ္စပရိစ္ဆအနုပါဟိဇခောပနာဘိက္ခဝေဒါနံတတဝါယထယထတတဒါနတဝိပါကောနိဗ္ဗတတိအထောသဟောတိမတနောမဘောဂောနာသတ္တာကုတိနာသတ္တာကုတောစီဥပဘောဂနံဥပဂောဥပဂါတောနာသတ္တာကုတောစီဘောဂါတောဥပဂါတောအကိစ္စတိအဂိတောဝဥဒကတောဝရာဇတောဝသောရတောဝအပိယတောဝဒါယဒတောဘေကဝေจิตယံတုအတ္တနိစ္စမိမိကို၎င်းပရိစ္ဆသူတစ်ပါးကို၎င်းအနုပဟိဇမထိခိုက်မှု၍ဒါနလူဒါနကိုဒေတိပေလူလေသောကြောင့်တတဝါပေလူလေသောကြောင့်ယတယတချင်းချင်းဘဝဘုံဌာန၌တတတဝိပါကောအကျိုးတရားသည်နိဗ္ဗတတိဖြစ်ပေါ်၍လာလေ၏တထထို့ဘဝဘုံဌာန၌အဒောစကျေဝသည်၎င်းမဟာတနောစများသောစိစဉ်ရှိသည်၎င်းမဟာဘောဂောစများသောအဒောစကျေဝသည်၎င်းမဟာတနောစများသောဥစ္စာရှိသည်၎င်းမဟာဘောဂောစများသောစိစဉ်ရှိသည်၎င်းဟောတိဖြစ်ပါ၏စတိတမကတိအတ္တထိုအလူရှင်ဤအတ္တထိုလူရှင်ဤဘောဂနံစိစေဥစ္စာတို့သည်အဂိတောဝမိကြောင့်၎င်းဥဒကတောဝရေကြောင့်၎င်းရာဇတောဝမင်းကြောင့်၎င်းသောရတောဝတခိုးတို့ကြောင့်၎င်းအပိယတောမချစ်မနည်းသောဒါယဒတောဝအမွေခံသားဆိုသမီးဆိုတော့ကြောင့်၎င်းကုတောစီတစုံတစ်ခုမြဥပါကတောပျက်စီးခြင်းကနာအဂိစ္စတိမရောက်ဣတိဣတောလင်ဘဂဝါဘုံ6ပါးတခင်ရှင်တော်မြတ်ဖျားသည်အဟောစွာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း အာဒုအာဒုအာဒုပါဗျာ တို့တကမှာပေါင်းသူတော်ကောင်းတို့ရေမိမိသူတော်ကောင်းမထိခိုက်ဘဲနဲ့လှူဒန်းရင်တဲ့ဖြစ်လျာဘဝမှာကြီးပွားချမ်းသာမယ်တဲ့နော်ဒါကတော့အကျိုးတရားနော်ဒါလှူဒန်းရင်ဟုတ်ပြီမိမိသူတော်ဘာမထိခိုက်တဲ့လှူဒန်းတဲ့အတွက်ကြောင့်မလို့ဘလို့အကျိုးပေးလဲဆိုလို့ရှိရင်မိကြောင့်၎င်းအဂိတော်ဝါမိကြောင့်၎င်းဥဒကတော်ဝါရေကြောင့်၎င်းရာဇတော်ဝါမင်းကြောင့်၎င်းနော်သောရတော်ဝါတခိုးဓမြတွေကြောင့်၎င်းအပိယတော်မချစ်မနစ်တော်ဒါယတော်အမွေခံသားစုသမီးစုတွေကြောင့်၎င်းဘောဂါယမိမိရဲ့ပစ္စည်းတွေရာဆိုလို့ရှိရင်ဥပါကတော်ပျက်စီးခြင်းနာကုတောစီတစုံတစ်ခုမြနာအဂစ္စတိမရောက်ဘူးတဲ့ပြောမယ်ဆိုလို့ရှိရင်ရေမိမင်းခိုးသူမချစ်မနစ်တဲ့အမွေခံသားစုသမီးစုလို့ခေါ်တဲ့ရန်သူမျိုး5ပါးနဲ့တပါးပါးနဲ့မှမိမိပစ္စည်းကဆုံးရှုံးမသွားဘူးတဲ့နော်မိမိသူတစ်ပါးမထိခိုက်ဘဲနဲ့လှူဒန်းရင်ဖြစ်လျာဘဝမှာကြီးပွားချမ်းသာမယ်အကျိုးနောက်တစ်ခုကရန်သူမျိုး5ပါးကမထိခိုက်နိုင်ဘူးရန်သူမျိုး5ပါးကြောင့်မပျက်စီးဘူးမိမိပစ္စည်းရလာတဲ့ပစ္စည်းရန်သူမျိုး5ပါးရည်ရတယ်မဟုတ်လားရေပြီးမင်းဟိုသူမချစ်မနစ်တဲ့မွေကန်သားစုသမီးစုနော်တက္ကဝနာကြားဘူးတာပေါ့နော်မရည်တော့ခွေးတယ်ဟာအဲ့ခွေးလဲစိုးတယ်တဲ့အဲ့ခွေးလဲစိုးတယ်တဲ့ကွာအဲ့လိုမျိုးဖြစ်ရည်တတ်အောင်လဲရည်ကြအောင်ပေါ့နော်ရန်သူမျိုး5ပါးရန်သူမျိုး5ပါးဆိုတော့ပြောနေကြတယ်ပေါ့နော်တို့တကယ်တော့မိမိရဲ့အဲ့ဒါမှာရေမိမင်းခိုးသူမချစ်မနစ်တဲ့အမွေခံသားစုသမီးစုအဲ့ဒါအဲ့လိုကြိုတရားပြီးမယ်တဲ့ဖြစ်လျာဘဝမှာကြီးပွားချမ်းသာပြီးတော့ရန်သူမျိုး5ပါးမဖြတ်စည်းနိုင်ဘူးတဲ့ဦးဇင်းတို့ဇောတိကတထေးလို့ပေါ့ဇောတိကတထေးကကြည့်လိုက်ဇောတိကတထေးဟာဆိုလို့ရှိရင်ဟုတ်လားဟိုသူကမွေးကနေရလေသူမွေးလာပြီးအရွယ်ရောက်လာတော့ကြတော့သူ့ရဲ့အဖေကဟုတ်လားသူ့သားနေဖို့ဆိုပြီးတော့
မြေစောက်ဖို့အဆောက်အဦစောက်ဖို့အိမ်စောက်ပြီးမလို့စဉ်းစားပါတရားမင်းရောက်ပြမှာတော့ဟာဘာလဲဆိုကြတော့ဘယ်ဇောတိကတတိဒီအတွက်ကိုတရားမင်းကိုယ်တိုင်လာပြီးတော့စောက်လုပ်ပြီးတော့ဟုတ်လားနော်တတိုင်းခုနှစ်ခါခြံရမ်းပြီးတော့ဗရမများအဆောက်ဟိုပြောမစရနာမျိုးစုံနဲ့စောက်ဦးပေါ့နော်ဘုံမိမိုင်ပေါ်လာတယ်ပေါ့တင်ပါဗျာအဲ့လိုပေါ်လာတော့ဘုဇင်းတို့ဒီဗိမိတာရမင်းလက်ထက်ဗိမိတာရမင်းရဲ့သားအဇာတသက်နော်ဗိမိတာရလူတွေကဟာဇောတိကဒီပြတ်သက်ကြီးပေါ်လာတယ်ဟဲ့ဆိုပြီးတော့လာကြည့်ကြတာပေါ့နော်လေတွေနွားအကုန်လုံးပေါ့လက်ရည်နေစီးပြီးတော့လာကြည့်ကြတာဇောတိကတတိရဲ့ပြတ်သက်ကြီးကိုလာကြည့်ကြတာနော်ဇောတိကတတိပြတ်သက်ကြီးလာကြည့်ဇောတိကတတိပြတ်သက်ကြီးလာကြည့်တယ်လာတဲ့သူတိုင်းကြိုက်ဒီကရှုကျင်စပွဲကြည့်ကျင်စပွဲပေါ့နော်အဲ့ဒါပြီးတော့လာတဲ့သူတိုင်းကိုသူ့မျိုးသူတို့ကမြောက်ကျွင်းသူ့အမျိုးသမီးကဟုတ်လားသူ့ရဲ့အဲ့ဒါကိုဒါသမျှကျွေးမကုန်ဘူးဟုတ်လားရွှေတွေငွေတွေယူသွားမကုန်ဘူးပြန်ပြည့်တာပဲဒါဘောကအဲ့မှာဗေမိတာရမင်းကြီးကြည့်ကျင်တာဟာကြည့်ခွင့်ကိုမရဘူးပေါ့နော်သူကလည်းမင်းဆိုတော့ကိုယ်ဂုံတိတ်ခါကိုထင်းရသေးတာပေါ့နော်လူအုပ်ကြီးဆိုမှတော့နဲ့သူ့ရဲ့အဖေရပြီးတော့ဇောတိကတတိဖေရဗေမိတာရမင်းကြီးကလာကြည့်လိုက်မယ်ဆိုဖိတ်တာပေါ့နော်ဗေမိတာရမင်းကြီးကိုဖိတ်ပြီးတော့တခန်းတန်းနဲ့ဖိတ်ပြီးတော့ဆိုတာဗေမိတာရမင်းကြီးကတကယ်ကိုဘာကြည့်တော့ဘယ်လိုခေါ်မလဲအဲ့ချိန်မှာဗိမိတာရမင်းကြီးကိုပြုစုပြီးတော့ကျွေးတဲ့ဇောတိကရဲ့တတိကတော်အောင်မယ်ရက်ခတ်ပြီးတော့မြိတ်ကြတာကသူကသူ့ရဲ့အနံ့နေသူ့ရဲ့လင်းအောင်နေအဲ့လိုမျိုးမခံတကယ်ကသူတို့ကမိမထွင်ဘူးဗရမများအောင်နဲ့လင်းနေတာအဲ့ဒါကြောင့်မလို့တဲ့ရှင်ဘုရားမြိတ်ဗိမိတာရထင်တာဘာတော့နဲ့ဒီပစ္စည်းတွေကိုဗန္နာဖြစ်သိမ့်မှကြောက်လို့စိုးရိမ်ပြီးတော့ငိုလာလားလို့မေးတာပေါ့နော်မဟုတ်ပါဘူးတဲ့ဗိမိတာဇောတိကရှင်ဘုရားအဲ့လိုမျိုးကြောင့်သူတို့ကမိအဲ့ကြောင့်ဗိမိတာရမင်းကြီးပြန်တော့ဗရမများလက်ဆောင်ပေးလိုက်တာလေဗရမများဆက်တတ်လိုက်တာအဲ့ဒါမျိုးနဲ့အယောင်နဲ့နေရပါတော့အဲ့ဗိမိတာရမင်းရဲ့သားကအဇာတသက်လေးလက်ဆွဲသွားအဇာတသက်ရဲ့စိတ်ကငယ်နဲ့ဇာတိပြတာလေအဖအသက်မဲ့သားကိုအဖအဇာငယ်ဇာတိရတာဘယ်လိုလို့ဆိုတော့ဟာငါအဖေကွာညံ့လိုက်တာကြည့်ငါအဖေနေတာကတစ်သားပြတဲ့နဲ့နေတာအခုဇောတိကတတိငါလာဆိုရင်သိမ့်ပြမှာငါလာဘယင်ဖြစ်သူ့ပစ္စည်းတွေငါသိမ့်ပြပြီးတော့ငါလိုနေပါတယ်သူကကြံတာစိတ်ကငယ်ခင်အဲ့လိုစိတ်ရသူကနော်သူလည်းအဖေတက်ပြီးမင်းရာရယူလဲရောက်ကောကဲသူ့အရွယ်သူ့ရဲ့စိတ်ဇာတိရပြပြီသွားပြီစင်တက်မြင်းတန်းနဲ့ခြံရံနဲ့သွားပြီးတော့သိမ့်တာဇာတသက်သိမ့်ပြီမဲ့လို့ဇောတိကတတိကဖះเจ้าသွားပြီးတော့ဥပုသ်ဆောင်နေတာတင်ပါဗျာဘုရားကြောင့်သွားပြီးတော့သီလဥပုသ်ဆောင်ပြီးတော့တရားနာသွားနေတာဟိုးကြတော့ဒီကတော့ဗရမ ्या ဆိုတာငါတကယ်မှရောင်းပြန်တယ်ဟုတ်တယ်မလားကိုပြန်ထင်တာလေအဲ့ဒါကိုဗရမ ्या တွေနဲ့တိုင်းအဲ့လိုစင်တာတော့ကြတော့စစ်တက်တွေကသူတို့ပုံသူတို့ပြန်ထင်နေတာအဲ့ဒါဟိုဘက်ကစစ်တက်တွေထင်ညာဟာငါတို့နှစ်ဆတော့9ရက်ဆိုနှစ်ဆ3ဆတွေမြင်းနေရတာသိလားဟာဒါမလို့အဇာတသက်ရဲ့မူမက်ဒီအစေခံနေရလဲပဲမတိုက်ချင်ဘူးမင်းကိုကြောက်လို့မလွန်ဆန်လို့တာသွားတိုက်ရတာသွားပြီးသိမ်းရတာဟိုကြတော့သူတို့အယောင်နေပြန်ထင်တာတို့တော့အဲ့မှာအဆောင်ရှောက်နက်ဘလူးတွေကဟေးကောင်စောအဇာတသက်ဟိုရောချင်းချောက်လိုက်တော့ကြတော့အကုန်လုံးပြေးကြလွှမ်းကြတာလေအဇာတသက်မင်းကလေတင်ပါနဲ့ဟိုပါပေါ့ခြေပေါ်ကတသားတဲ့ကြောင်ပြေးတာအကုန်လုံးကွဲပြားဖြစ်ကုန်တာပေါ့နော်ပြေးကြလွှားကြဟာငါတို့ပြန်တိုက်တယ်ဆိုပြီးပြေးကြလွှားကြတာပြေးကြလွှားကြပြီးတော့ဘယ်ရောက်သွားတယ်မှတ်အဲ့ခုနဇောတိကတတိဖျားဥပုသ်ဆောင်တဲ့ဖျားစီဇာတတက်ကရောက်သွားတာအဲ့မှာအမလည်းထွက်ဖျားကြောင်းကထွက်လာအမတဲ့ဇောတိကတတိကမင်းကဒီမှာလာပြီးတော့တဲ့အခုနမင်းငါ့ကိုတိုက်ခိုင်းပြီးတော့မင်းကဒီမှာနေတာလားတဲ့မဟုတ်ပါဘူးတဲ့မင်းကဒီမှာကြောင်းသူတော်ပြတ်တခုလာလို့နေတာပေါ့တဲ့ပြောရင်တော့ဟိုမှာကြတော့မင်းငါ့ကိုတိုက်ခိုင်းနေမင်းကဒီမှာကြတော့လာရလို့အဲ့လိုထင်တာပေါ့မဟုတ်ပါဘူးတဲ့အရှင်မင်းကြီးတဲ့အရှင်မင်းရာတဲ့ဘာလို့နဲ့ကျွန်တော်မျိုးရဲ့ပြတဲ့ကိုဗန္နာတော့တင်တာလားတဲ့အရှင်မင်းမမဟုတ်ဘူးတဲ့မင်းပေါင်း100 1000လာပြီးကျွန်တော်မျိုးရဲ့ပြတဲ့ကိုလာသိမ်းတဲ့မရဘူးတဲ့အဲ့မှာအဇာတတက်ကတော့အမမင်းကဘာကောင်မလို့လဲပေါ့မင်းကမင်းမလို့လားပေါ့မဟုတ်ပါဘူးတဲ့အရှင်မင်းကြီးတဲ့အရှင်မင်းကြီးတဲ့ကျွန်တော်မျိုးရဲ့ဗဇက်ကမပေးဘဲနဲ့ပြတဲ့ဆိုတာကျွန်တော်မျိုးရဲ့ပြတဲ့ဆိုတာအတာထားတဲ့အချီတမြင်အောင်ယူလို့မရပါဘူးတဲ့ကျွန်တော်ဘယ်ဆိုမပေးပဲနဲ့တဲ့
အဲ့ဒါမင်းကဘာလဲပေါ့ဇာတသက်ကသိရမလားတော့ဒေါသကြီးနဲ့သူကပြောတော့မဟုတ်ပါဘူးတဲ့မယုံမှုဆိုလို့ရှိရင်တဲ့လက်စင်ချောင်းထောင်ပြတာဇောတိကတထေရဲ့လက်မှာလက်ချောင်းတစ်ချောင်းမှာငါတို့တက္ကမကြီးလက်စွပ်ကို2ကွင်းရှိတယ်တင်ပါဗျာ 10ချောင်းဆိုတော့ဘယ်နှကွင်းတော့ကွင်း20ပေါ့ ပါဗျာ အဲ့ဒါဆိုတော့ရှင်ဗျာတဲ့ရောတဲ့ကျွန်တော်မျိုးရဲ့လက်မှာရှိတဲ့လက်စွပ်တွေချွတ်ပါတဲ့အဇာတသက်ကငါတက္ကမကြီးခွင်အားတားကြည့်တာတက္ကမပေါင်းသူတော်ကောင်းနော် तू ကအားတားကြည့်တဲ့ပုဂ္ဂိုလ်အားတားကြည့်တဲ့ပုဂ္ဂိုလ်အားကြည့်တဲ့ပုဂ္ဂိုလ်ဆိုတော့ထိုင်းပြီးခေါ်ရင်ဘယ်နဲ့တော့ထားပြီးခေါ်ရင်ဘယ်နဲ့တော့အဲ့လောက်တောင် तू အားကြည့်တယ်သဘောကပြောလို့ဆိုရင်အဲ့ဆိုတော့ तू ဆွတ်ချစ်တာချွေးဒီဒီကြတာ तू မပြစ်ဘူး တင်ပါဗျာ နော်အဇာတသက်ကဇောတိကစီသက်ဆွတွေချစ်တာမပြစ်ဘူးအေးအဲ့မှာဇောတိကအဲ့မှာ तू ကလက်လျှော့သွားပြီတော့ရဆိုရင်ရှင်မင်းတဲ့ဖြန့်လိုက်ပါတဲ့ရှင်မင်းရဲ့ဆိုဟယ်လိုလေးချစ်ချတာရောဆိုကုန်ပြစ်ကြပါ တင်ပါဗျာ သဘောကအဇာတသက်ရဲ့နှုတ်ကပြောမယ်ဇောတိကတထေရဲ့နှုတ်ကမပေးဘဲနဲ့မြည်သည့်ပစ္စည်းမှယူလို့မရအဲ့ဒါကဘာလဲဆိုအကျိုးတရားက तू ကအတိတ်ဘဝအောင်နာလှူခဲ့တန်းခဲ့တဲ့အချိန်ဟုတ်နာနော်အကျိုးတွေကအကြောင်းနေရှိတယ်ပေါ့နော်အတိတ်ဘဝအောင်နာကိုကလှူခဲ့ကန်းကနာခုနလိုဖျားပြကကျောင်းဆောက်လှူဒန်းတယ်ကျောင်းဆောက်လှူဒန်းတယ်ရိုးကျောင်းပေါ့နော်တကယ်ကိုယရနာတွေစီချဲပြီးကျောင်းဆောင်ဆောက်လှူဒန်းတယ်အဲ့လိုဆောက်လှူဒန်းတယ်ဟိုသူ့ရဲ့ပစ္စည်းကလည်းအလှရဲ့ပစ္စည်းမှာဒီကျောင်းကြီးလို့တော့လေအဲ့ကျောင်းပေါ်မှာမငင်ကပ်ဘူးလှူဒန်းတာသူတို့စပြီးဖြစ်စဉ်ဟောနာလေညီကိုနှစ်ယောက်ဘွားဟောနာလေပဲကြံရိုးလှူဒန်းတဲ့ချုံနာလေပဲပစ္စည်းကဗုဒ္ဓကိုလှူဒန်းတဲ့ချုံနာလေပဲအဲ့လိုမျိုးပေါ့နော်ဟိုဘယ်လိုကောင်းမလဲတရားတရားထက်တန်နဲ့ဟိုကိုဓမ္မိယလက်တာနဲ့သူများကိုဟိုသူများထိခိုက်ပြီးလာကိုယ့်လက်လာပါအမှန်ကန်တဲ့ဓမ္မိယလက်တာနဲ့လှူဒန်းတာလှူလိုက်တဲ့ပစ္စည်းမှာလည်းညီကပ်မှုမရှိဘူးဟုတ်လားအဲ့လိုမျိုးလှူဒန်းတာနော်သူတို့ကလည်းမထိခိုက်ဘူးနောက်တက तू ကအဲ့ဒါတခုမှပေါ့မြတ်စွာ तू ကကျောင်းဆောက်လူတန်းအတိတ်ဘဝတခုမှ तू ကဇက်တခုမှအဲ့လာကြည့်ကြတာဖះကျောင်းကိုလာဖူးကြဟောရနာရီနဲ့ဆိုလူတိုင်းလာကြည့်လို့ကျောင်းဆောင်တွေကိုလာကြည့်လို့လမ်းခင်းအောင်ဆိုအဲ့လိုမျိုးဆိုပီတိဖြစ်တယ်တဲ့တို့တော့အဲ့ထဲမှာစိတ်မကောက်ပေါ့နော်အကျဉ်းရုပ်တဲ့ပုဂ္ဂိုလ်တယောက်ကအဲ့မြတ်စွာအဲ့ဖះအရှိမအဲ့ तू ကဘယ်လိုခေါ်မလဲဆိုဗရမ ्या တခုချတာပေါ့နော်အဲ့ဒါကြီးကိုသိတယ်ခိုးတော့မှာပဲခိုးတော့ဒီဘုတ်ကိုကြည့်အကက်ကန်ညာဒီဘုတ်ကဒီဗရမ ्या ရွေးမှာတကယ်လဲအမသိအောင်ယူအဲ့မှာတော့စိတ်မချမ်းမြေချစ်တာတယ်ပေါ့နော်အေးတဲ့ဒီကနေ့ကစပြီးတော့တဲ့သူ့ရဲ့ပစ္စည်းကို तू ကတန်လေးတန်ချလိုက်တယ်နော်ဘယ်သူမှယူလို့မရပါစေသဘောက तू ကဟုတ်ပါလားပြောကြအောင်အဲ့လိုမျိုးစိတ်လွတ်ရင်မြတ်စွာဘုရားပြည့်စီပေါ့မင်းတောင်းတဲ့စိတ်နဲ့ပြည့်စီပေါ့ တင်ပါဗျာ ဟုတ်လားအဲ့လိုမျိုးပေါ့နော်လှူတဲ့တန်းတဲ့ချုံနာလဲကျွတ်လှူဒန်းတာနော်ဟိုအဲ့လိုမျိုးလှူဒန်းခဲ့တာပေါ့အဲ့ကြောင့်မလို့မထိခိုက်ဘူးသူကလည်းမထိခိုက်ပဲလှူဒန်းရင်ဖြစ်လျာဘဝမှာကြီးပွားချမ်းသာပြီးရန်သူများ၅ပါးမထိခိုက်နိုင်ဘူးတော့ဒီကုနာလို့ဇာတသက်တော်မှမယူလို့ရဘူးဟုတ်တယ်မလားအေးအဲ့လိုမျိုးလှူဒန်းတာသူတော်ကောင်းတွေကလှူဒန်းခဲ့တာအကျိုးတရားကဘာလဲဆိုလို့ရှိရင်ဖြစ်လျာဘဝမှာကြီးပွားချမ်းသာမယ်နံပါတ်2ကကြတော့ရန်သူမျိုး၅ပါးမဖြတ်စည်းနိုင်ဘူးအဲ့အကျိုးတရားကိုလှူဒန်းတာပေါ့နော်အေးအဲ့ဒါကြောင့်မို့တို့တက္ကရာမအပေါင်းသူတော်ကောင်းတို့ရေသူတော်ကောင်းတွေလှူဒန်းမှုတိုင်းတို့တက္ကရာမိုက်လည်းလှူဒန်းမှုမလွယ်ဘူးလားလိုအပ်တယ်အဲ့ဒါကိုဦးဇင်းတို့မင်းဝဲဆရာတော်ဘုရားကြီးကစောင်းပုံလေးလိုက်ဆိုလိုက်ပေါ့နော်မထီမပါ မတိမပါ လူတုံညာ လူတုံ တုံ ညာ ညာ အာဘာယမခ ငါး ဘာ ပါး ယမခ နော်မိမိပစ္စည်းကမထီမပါပဲနဲ့လှူဒန်းလိုက်တယ်မိမိသူကမထိကြိုက်ပဲလှူဒန်းခဲ့တယ်ဆိုလို့ရှိရင်ဖြစ်လျာအောင်မှာကြိုးဝါချမ်းသာမိမိပစ္စည်းရဆိုလို့ရှိရင်ရန်သူမျိုး၅ပါးကဖြက်စီးလို့မရပါဘူးတဲ့ကဲသူတော်ကောင်းတွေပေးလူပုံပေးလူဒီဘယ်နှမျိုးရှိတော့၅မျိုး ပါဗျာ နံပါတ်1ကယုံယုံကြည်ကြည်လူဒန်းရမယ်နံပါတ်2ကရိုးရိုးသေးသေးလူဒန်းရမယ်နံပါတ်3ကြတော့အချိန်ခါတိပြီးတော့လူဒန်းရမယ်နံပါတ်4ကြတော့ စေတနာ3တန် မိမိလူဝဲပစ္စည်းမှာမငိမကက်စေနာ3တန်ပြတ်သားစွာလူဒန်းရမယ်နံပါတ်5ကြတော့ မိမိ မိ သူ မိ တ သူ ပါ တစ်ပါးမထိခိုက်ဖဲနဲ့လူဒန်းရမယ်တဲ့နော်5မျိုးအေးအကြောင်းမလို့တို့တကဒီနေ့မှာဆိုလို့ရှိရင်အင်္ဂုတ္တနိကေပြစ္စကနိပတ်တတ္တယတပ္ပနကမှာတိကံတိကဝတ်တပုရဒနာတုံမှာဒီလိုမျိုးဟောထားတယ်တို့တကမှာပေါင်းသူတော်ကောင်းတို့ကလည်းပဲတို့မြန်မာဘာသာသူတော်စင်တွေပေါ့အကုန်လုံးသူတော်ကောင်းတွေလှူဒန်းပုံလှူဒန်းနည်းကိုဒီကနေ့နာကြားကြမှတ်သားကြရပြီးတော့တို့တကမှာပေါင်းသူတော်ကောင်းတွေလည်းပဲသူတော်ကောင်းတွေလှူဒန်းပုံလှူဒန်းနေတိုင်းလိုက်လှူဒန်းပုံမလွယ်ဘူးလား လွယ်ပါ လှူဒန်းပုံလိုအပ်တယ်
ဒါကြောင့်မလို့တရားချစ်ခင်သူတော်စင်ပြိတ္တအပေါင်းတို့ရေဟုတ်လားအလှဒါနပြုတယ်ဆိုတာကကောင်းပါတယ်အလှဒါနပြုပြီဆိုလို့ရှိရင်လူနဲ့နိဗ္ဗာန်မရမီလူနဲ့နိဗ္ဗာန်သုံးနံသောချမ်းသာအကျိုးတရားတွေကိုဧကံပြည့်စွမ်းနိုင်ပါတယ်ဟုတ်လားဒါဆိုလို့ရှိရင်ဒီလူနဲ့နိဗ္ဗာန်သုံးနံသောချမ်းသာသောအကျိုးတရားတွေကိုဒါနကပြည့်စွမ်းတယ်ထိုဒါနတွေကိုဘလို့ပြုမလဲဆိုပြီးတော့ဒီကနေ့သူတော်ကောင်းတွေလှူဒန်းပုံလှူဒန်းနည်းကိုနာယူမှတ်သားကြပြီးတော့မိမိတို့ကနေ့စဉ်နဲ့အမျှသူတော်ကောင်းတွေလှူဒန်းပုံလှူဒန်းနည်းအတိုင်းကျင့်ကြံကြိုးကုပ်ပွားများအထုတ်နိုင်ကြပါစေကုန်သတည်း သာဓုသာဓုသာဓုပါဗျာ သာဓုပါ